ธรรมกฏิกาเสียรอดิธรรมทนะบลินโกจั่วลาบีสุเรคามาจีญูตระสิทธิ์ติอาจิลนลุกโกปะโคมอมมาปาเรตะบะกะลีติธรรมกฏิกาเสียรอจั่วแมลั้นเดช่องมามะเข็งหูละเข็งดะล่ะเอไอ้เข็งญะเรคันเนเนตริถาผู้ลีเปียวจินลุก จีญูเรตระสิทธิ์ยอกโกญญะนาตုတ်เดญญะนะตုတ်ส่องญะนะตုတ်ปวาโกคินนาก็รอกุตุยะเดแต่แม้กุนะอุเซนโดดิปะลินเด็ดดอคินเนแท้มาอะแท้ตะซะโกจิไล่ตะคามิกะดาโหมโกเยตาซอ ပခုံးတင်ယောဂီတပတ်ကလေးတွေ့တယ်အဲ့ဒီယောဂီတပတ်တွေမှာကြတော့မိုးဖို့ယောဂီများရဲ့တပတ်ဆိုရင်လေပဋိစ္စသမုပ္ပါဇဝိုင်းအဲ့မှာမပါဘူးလားပါလားပါတယ်ပါတယ်တချို့ကြတော့လည်းပဲ27တော် ဖရာလက်ဆောင်ဖရာဘုအပြန်လက်ဆောင်ကြိုက်တီယူဖရာအပြန်လက်ဆောင်ဆိုတော့လေတချို့ယောဂီတပတ်တွေမှာဇေဒီပုံဖရာပုံလေးတွေမပါဘူးလားပါပါဘုရားအဲ့လိုတပတ်တွေဖြန့်ခင်းတာကြတော့တော်ပါမလားတော်ပါဘုရားတော်ဘူးနော်အဲ့တော့ဦးဇင်းတို့ဗမာလူမျိုးကသရတရားတော့သိအာကောင်းတာဗျာ ဒရာတရားတော့တခြားလူမျိုးနဲ့မတူအောင်ကိုချီးမွမ်းပွဲကောင်းတော့အောင်ဒရာတရားကောင်းတယ်အဲဘာလို့နေလို့ဆိုတော့ဒရာနောက်ကပညာလို့နေတယ်ဒရာနောက်ကဘာလို့နေတော့ပညာလို့နေတယ်အဲ့ဒါကြွလာတဲ့ဓမ္မဋ္ဌိကဒီပရိစ္ဆာသမုပ္ပါဒေသနာဆက်ဝိုင်း24ပြည့်စီဆက်ဝိုင်းမြင်လိုက်နင်းရမှာတွန့်ကိုဖေဟောထားတဲ့တရားတွေကိုချေအောင်နင်းရမလို့ဖြစ်သဘောပေါက်သလား အေးအဲ့တော့သရာစိတ်ကတော့ဟဲ့လားကုသိုလ်စိတ်မှုကောင်းပါတယ်တိုးတော့သရာနောက်ကဘာပါရမလဲပညာဉာဏ်လေးနဲ့တင့်တော်ဤမတင့်တော်ဤဆိုတာချင့်ချိန်ပြီးကုသိုလ်ကိုစင်စင်ကြဲကြဲရအောင်ယူကြဒါလေးကိုကြုံကြိုက်တော့မှတခါတည်းပဲဟဲ့လားနောက်တရားပွဲတွေလည်းပဲတတိပြုမိအောင်လို့တရားမဟောခင်ကြိုတင်ပြီးတော့တတိပေးတာပါ ကဲတရားစကြရအောင်ဒိုရေကမေဧကစရံအတရိရံဂုဟာတယံယေစိတ်တံတယမိတံတိမောက္ခံတိမာရပန္ဒနာဒိုရေကမံဝိယယသုလေယောက်ယောက်သောတပဝေထာသောဧကစရံတစိတ်ပြီးမှတစိတ်ဖြစ်သော အတရိရန်ကောင်းတဲ့ကိုယ်တရလည်းမရှိတော့ဂုဟာတယံမှာဘူးလေးပါးတည်ဟူသောလိုင်း၌မိရွေးဖြစ်သောစိတ်တံပြန်လည်ပြေးသွားတွေ့ရမြန်နေတဲ့စိတ်ကိုရည်ကျင်ပုဂ္ဂိုလ်တို့သည်တယမိတ္တတိတတိပညာဖြင့်စောင့်ရှောက်နိုင်ကြပါ၏ဒေထမိမိရဲ့စိတ်ကို ສ້າງຊောက်ໄນຍາດະຕະຕິປິນຍານະສ້າງຊောက်ໄນຍາດະປົກກະໂລທີ່ມາຣະບັນດະນາກິເລສມັນກູດວິນຍັນສຸເດຖອງແນກະນີ້ຫມောက်ຂັນດີຫມົກຈາກິນທີລົມຍောက်ຈະບາເວກົນໄລຕະທີ ယန္တိသာသနာတော်2955ခုကောဇာတက္ကရေ1353ခုနှစ်ဘာကောလပြည့်သော3ရက်ခရစ်တက္ကရေ18ရက်ရှစ်လ95ဘုရုနေ့ညကြာကာလရှစ်နှစ်45မိနစ်ချိန်မန္တလေးတိုင်းဒေသကြီးမန္တလေးမြို့ပြည်ကြီးတကုံမြို့နယ်ယရနာဘုံမြို့တည်စာလုံးရက်ွက်သာသနာဝေပုံလစုပေါင်းဘုံဇွမ်းလောင်တင်ကြီး
ชาวเนี่ยปิเทมันผิดเปลี่ยนศีลจิ้มบาระธรรมตะเวมาดีนี้ญาธรรมดานะมัตติกัมมุกุตุศีลไดกะมาจิตอเนอองโมเวกะเพมีตาสุรกะมัตติธรรมปูชาปุจจะ၍ติยาธรรมดานะกุตุศีลเออุสังเวนโดเตมายิชวยโมเวกะเพอุเทเมโมเว กะเพอุละสวยดอคินติเอากะเมญจานาละมะปาราละมะติอุดอคินติละดอคินติละเอาโมเวเอ้อโมเวมีตาสุรุบาเวโนสีธรรมดานะมัตติกัมมุกุตุศีลเมญเนี่ยนี้ตาธนะเวปုံละลุงเกปုံซันลောက်ตินตุตินตาเมียอาลုံดอเตยานาเปตัมเมีย ဒီတဲ့ကြောင်ပြောတော့ဒီတရားပွဲမှာမရောက်လာပြီမယ်လို့တရားကိုထွက်လာရင်နာကြမဲ့အဲမြန်မာပြည်သူပြည်သားအားလုံးအတွက်ဒီနေ့သိစေခြင်းနဲ့တရားလေးတပုတ်ခေါင်းစဉ်ရွေးထုတ်ထားတာထောင်ကထွက်တဲ့နေဟာတရားခေါင်းစဉ်တရားခေါင်းစဉ်ဗါရဲတော့ထောင်ကထွက်တဲ့ นี่เบิดได้ท่องจาบูล่ะจาบูบ่ดิบ้องเนี่ยเนาะคณะๆท่องจาบูเลยดิเบิดน่ะไม่จาบูบ่ท่องจาบูล่ะแต่ว่าท่องลุบล่ะท่องลุบล่ะหึท่องจาบูล่ะซะแล้วไม่จาบูเลยลุบล่ะซะแล้ว มันลุดเตยอยู่เด้เบิ่นละลุบบ่ท่องละคณะๆลุบไปได้แต่แม้อี้ป่ายมันลุบบ่ผิดท่องจักจินล่ะท่องจักจินล่ะเอาลุบไม่จักจินโอเคเอาลุบไม่จักจินเนาะ ဘာလို့မကြကြင်လို့ဆိုတော့လေမှန်းကြည့်ပေါ်ပြန်ထောင်နေဆိုလွတ်လပ်ပါဘူးသွားလေမလွတ်လပ်ဘယ်သွားလွတ်လပ်မအောင်ချီချင်းညခါထားတာယူအဲ့ဒါစားလေမလွတ်လပ်ဘယ်လွတ်လပ်မှာပုံစံကွက်နေကြွေးတော့ဟုတ်တယ်နော်အဲ့တော့သေးကြတာကထောင်ကြရင်လွတ်လပ်မှုမရှိဘူးဒါကြောင့်ထောင်မကြကြင်ကြဘူးဒီဝိသက်တည်း လွတ်လပ်မှုနဲ့မလွတ်လပ်မှုဘာလို့ကျင်တော့ဟမ်အော်ဒါအောင်ထောင်မကြကျင်တာနဲ့ဒါပေမဲ့ဒီနေ့ညပြောပြကျင်တာကထောင်ကလည်းနှစ်မျိုးရှိတယ်ထောင်ဆိုတာလည်းနှစ်မျိုးရှိတယ်လွတ်လပ်မှုကလည်းနှစ်မျိုးရှိတယ်လွတ်လပ်မှုကလည်းနှစ်မျိုးရှိတယ်ထောင်ဆိုတာလည်း အပြင်ဘက်ကထောင်ရှိတယ်အတွင်းထဲမှာလည်းထောင်ရှိတယ်ဟောထောင်ဘယ်နှမျိုးတော့မှတ်ခဲ့နော်အပြင်ဘက်မှာလည်းထောင်ရှိတယ်ရောက်ဘူးလားရောက်ဘူးသွားကြည့်တို့တော့ခဏခဏအဲ့နိုင်ရောက်တယ်တရားဟောရင်ပြောတာပါအိုးဘို အဲ့တော့အပြင်ဘက်ကထောင်ကလည်းမလွတ်လပ်ဘူးတဲ့နော်အတွင်းထဲကထောင်ကလည်းမလွတ်လပ်ဘူးအပြင်ဘက်ကထောင်ဆိုတာကတော့ဒီလူတွေအဲ့လားရာဇဝတ်မှုကျွလွန်ကြတဲ့လူသားသမားတွေအဲ့လားခိုးကြဝဲကြဂပိုင်းလိုက်ကြတဲ့အကုသိုလ်ဒုစရိုက်သမားတွေမရိန်သမားတွေလူလိန်လူညာတွေနော် ဖိုးသမားတွေစသည်ရောညာငါဘာဒီလာကျွလို့ဖောက်ဖြက်လူပအောင်ညီညီဒုက္ခပေးနေတဲ့လူစိုးသခိုးဓမြဟဟလာအဲ့လိုလူတွေချုပ်နှောင်တာကိုမှလူတွေကထောင်လို့ဒီလိုထင်တယ်နော်တကယ်ပြောကြတန်းဆိုရင်30တဘုံလုံးဟာထောင်ကြီးပါ30တဘုံဟာပါကြီးတော့ထောင်အဲ့ဒီအိုးဘိုထောင်တို့အင်းစိန်ထောင်တို့
ခင်ဗျားတို့ကြွတော့ကျင်လည်နေရတဲ့30တဘုံရဲ့အဲ့ဒါအကုန်လုံးကတကယ်တော့အပြင်းထောင်ခေါ်တယ်ဘာထောင်လဲအပြင်းထောင်ခေါ်တယ်အတွင်းထောင်ဆိုတာကတော့ကိလေသာကိုပြောတာဘာပြောတာလဲကိလေသာကိုပြောတာဒါကိုဦးဇင်းတို့ဘုရားဟောနဲ့ထောက်ထားပြရလို့ရှိ ไอ้อเปญแม้ก็ท่องนี่โอ้ปาลีสกะลงอตงนี่ชื่อบันดนาการะดิโลขอบันดนาการะเปียวจิบันดนาဆိုတာကနှောင်ဖွဲ့ကျိုးတွေနဲ့တုတ်ထားတာခြေထားတာမလွတ်လောက်အောင်တုတ်ထားတာအဲ့ဒါကိုဘန္ဒနာလို့ဒီလိုခေါ်တယ်အဂါရဆိုတာကတော့အိမ်ပေါ့အိမ်ဆိုတာနေရာပေါ့နော် အဲ့တော့ချုပ်ထားတဲ့နေရာဆိုတော့ဘာပြောတာလဲထောင်ပါပဲဘန္ဒနာဂါရပါဠိလိုပါဠိလိုဗါတယ်လဲဗန္ဒနာဂါရဗန္ဒနာဆိုတာကနှောင်ဖွဲ့အဂါရဆိုတာအိမ်တို့မို့နေရာနှောင်ဖွဲ့ထားတဲ့နေရာချုပ်ထားတဲ့နေရာဆိုတော့ဘာပဲလို့ထောင်ပေါ့ ဟုတ်တယ်မလားအဲ့တော့ထောင်ကလူကိုသွားကျင်ရသွားလို့မရအောင်ကန့်တတ်ထားတယ်တုတ်နှောက်ထားတယ်ချီနှောက်ထားတယ်ဟုတ်တယ်မလားအဲ့ဒါအပြင်ဘက်ကထောင်အတွင်းထဲကထောင်ကိုဗုဒ္ဓခေါ်တဲ့စကားလုံးနဲ့သုံးပြောရရင်မာရဗန္ဒနာပြောကြည့်မာရဗန္ဒနာ มาราဆိုတာကနားလဲအောင်ပြောရရင်အကျဉ်းချင်းသေးအောင်တတ်တတ်တဲ့ကိလေသာမာရဆိုတာဘာလဲခင်ဗျားတို့ကျွတ်စိတ်ထဲမှာခင်ဗျားတို့ကျွတ်ကိုအိုနာတိတန်တရားမဆုံးအောင်အကျဉ်းချင်းတတ်နေတယ်လောဘကိလေသာမရှိဘူးလားတောဒကိလေသာလဲမရှိဘူးခင်ဗျားတို့ကျွတ်စိတ်ထဲမှာခင်ဗျားတို့ကျွတ်ကိုအိုနာတိတန်တရားမဆုံးအောင်အကျဉ်းချင်းတတ်နေတယ်လောဘကိလေသာမရှိဘူးလားတောဒကိလေသာလဲမောဟကိလေသာလဲလက်မထောင်တတ်တဲ့ငါမင
jinjin ti on tadade kili tago palilo mara kili tago bakole mele naga bandana sura tau mabe ero mara bandana sura batole kili ta tau mandali ma hova shiraga obo tau yango ma shiraga ese tau daya tau daya wuri tau bunyi yapulu bione temri neno ai tau ni rom jabu wau no todo dini homa ga tau nga twete ne badia ro ero beda do tau na miu di bino a bien tau ye a twin tau ye tau nga yin lula di ra မလွတ်လက်တော့ဒါကြောင့်ခင်ဗျားတို့ထောင်ကြခြင်းသလားလို့မေးတော့မလွတ်လက်ဘူးဒါပြန်ထားမေးမယ်လွတ်လက်ပြီလားလို့မေးတော့ဟွန်းထောင်မကြောက်ဘူးလို့ပြောတယ်မလွတ်လက်သေးဘူးလို့ပြောတယ်အဲ့တော့လွတ်လက်မှုကလည်းနှမျိုးရှိတယ်နော်အပြင်လွတ်လက်မှုရဲ့အတွင်းလွတ်လက်မှုရဲ့အနှမျိုးလဲ အေးအဲ့တော့လွတ်လပ်ရေးလွတ်လပ်ရေးဆိုတာဘုရားအောင်ဆန်းတို့ကြိုးပမ်းပေးသွားတဲ့လွတ်လပ်ရေးတစ်မျိုးရှိတယ်နော်ဟုတ်လားတခြားတိုင်းတစ်ပါးကလူမျိုးတစ်ပါးကကိုယ်တိုင်းပြေကိုယ်လူမျိုးကိုလာရောက်ပြီတော့မှာဂုတ်သွေးစုတ်ချဲလဲကြွန်ပြုတ်လုတ်ခိုင်းပြီတော့တခါတည်းအုတ်ချုပ်နေတော့လွတ်လပ်သေးလားသေးပါဘူးခင်ဗျာထားရမေးသေးပါဘူးခင်ဗျာစေရတော့ จุยดาซาท้ายานี่ไข้นาลุกขะยะโลจึดโกโลนี่บวะกะตะไม้จ้องนี่เปลี่ยนจ้องปิ๊ดเลลาผัดชุจีจาซัมมาเนาะกะเนหลุงเหรซาบะพุไตตรงอะละม้อบ่หึซาบะพุไตตรงอะม้อบ่ตรุเปียวละลุชิยอะลุกว่าชุดเดซาบะพุจาโรบายเนาะ
အလောကရှုပ်တယ်ကြောက်မှာမေးခြင်းတော့အလုတ်ရှုပ်တဲ့ဂျာကဒီဘီမကြည့်ဘူးလားဂိမ်းမကစားဘူးလားကိုရီးယားကမကြည့်ဘူးလားစာဖတ်ခြင်းရှိလားတဘောပေါက်တယ်နော်အဲ့ဒါကြောင့်ဦးစင်းခံယူချက်ကစာမဖတ်တဲ့မျက်လုံးဟာမြင်လျက်ကန်းနေတယ်စာမဖတ်တဲ့မျက်လုံးဟာဘာလဲ အဲကြောင့်တို့လူငယ်တွေမျိုးဆက်တစ်တွေမအရင်စာဖတ်ပါမှတ်တာနော်ဘဝရဲ့တို့တဲ့ရာတို့တဲ့ကြောင်းလံကောင်းလမ်းမှန်တွေကိုညွန်ပြတဲ့စီးပွားရေးလမ်းညွန်တွေလည်းအများကြီးပါဒီတဘဝစာသာမကတန်တရားတခွင်ကျင်းလဲရမှာအပယ်လေးပါးဒုက္ခတိကိုရှောင်ပြီးတော့သုခတိတန်တရားလေနိုင်ဖို့ဆိုရင်ဘာတွေလို့ညွန်ပြတယ်ဘာသာရေးလမ်းညွန်တွေလည်းများကြီးပါ ဒီ30တပုံထောင်ကြီးကလွတ်ဖို့ကျွတ်ဖို့ဆိုရင်ဟုတ်လားဝိပဿနာကိုဘယ်လိုအားထုတ်လို့တန်တရားဝုတ်ကနေကျွတ်အောင်လွတ်အောင်ညွန်ပြတယ်ဝိပဿနာလမ်းညွန်နေလဲရှိပါတယ်စာဖတ်ဖို့လိုပါတယ်အဲ့ဒါဦးဇင်းတို့လည်းကိုယ်သက်30နဲ့ကိုနှစ်တရင်ကျွတ်လာပြီးတော့ကိုယ့်ရဲ့မှာပြစ်မှာပါဘုเจ้าဆန်းတို့မမိပါဘူးကျွတ်တို့လေမိပါဦးတိုင်းပြည့်အတွက်အသက်ဆွန့်ပြီးတော့လွတ်လပ်ရအောင်ယူပေးသွ
င်ဘူးတွေ့လဲမတွေ့ဘူးလိုက်ဘူးဒါပေမဲ့သူတို့ကလည်းသေလဲသေပြီလူကတော့သေပြီနာမည်သေပါဘူးသေသေးကဲအဲ့တော့ကိုလိုနီဘဝမှာဦးဇင်းတို့ဗမာပြည်နှစ်ပေါင်းဘယ်လောက်ကြာရောက်ခဲ့လဲနှစ်ပေါင်း100ကျော်တယ်နော်အောက်ပိုင်းအောက်မြန်မာပြည်အရင်အင်္ဂလိပ်ကသိမ်းပိုက်တာမဟုတ်လားတပြေးပြေးတပြေးပြေးတပြေးပြေးမှာတခါလဲအထက်ကိုတက်လာခဲ့တာနောက်ဆုံးပါတော်မူသွားတာပဲဘယ်ပြင်းတော့အတိရာနော်ဒီဘောမင်းပါတော်မူသွားတာနောက်ဆုံးမြန်မာမင်းအဆက်ပြတ်သွားတာသူအဆက်ပြတ်သွားတာမဟုတ်လားပြတ်မှာပေါ့ဗျာကို့အာနာကိုမအကောင်းဆုံးသုံးချနိုင်တာကိုလုတ်ပိုင်ခွင့်ကိုမှအကောင်းဆုံးသုံးမချနိုင်တာကိုတိုင်းပြည်ကိုလူမျိုးကိုမှကောင်းကောင်းမစုစည်းနိုင်ပဲနော်ရရည်လည်းဖိုက်ကြည့်ပေါ်ဗျာလမ်းတွင်ထဲမှာအရှုပ်တော်ဘုံရေးတော်ဘုံစုဖျားလက်တို့ဘယ်လိုဖြစ်နေလဲဆိုတာခေါင်းရဖိုက်ကြည့်ပေါ်စာမဖတ်တဲ့မျက်လုံးဟာမြင်လျက်နဲ့ကန်းနေတယ်ဟုတ်တယ်နော်အဲ့တော့အပြင်မှာဘာဖြစ်နေမှန်းသူတို့ဘာမှမသိဘူးလမ်းတွင်ထဲမှာပဲအာနာလူနေရာလူယာတို့လူနော်တရားနဲ့တရားဘာသာလုံးတို့ဖို့ရဖြစ်ဟုတ်လားဗျအဲကနောင်မင်းသားတို့ငါတို့ရာဇဝင်သမိုင်းနေလေပြန်လေးလာကြည့်ကြပေါ်လေကျွတ်ဗမာရာဇဝင်မှာကိုပဲကို့ဖေကိုပြန်တတ်ပြီတော့ကို့အကိုပြန်တတ်ပြီနန်းလို့တာလည်းမရှိလို့ရှိဒီဘုန်းကြီးခုပြီးခဲ့တဲ့မိနစ်ပိုင်းကမှပကန်းပြန်ရောက်တာနော်ပကန်းပြန်ရောက်ပြီးတော့အခုပလင်တန်းပြေးလာတာပဲနော်အဲ့တော့ပကန်းဖရားတွေရောက်ခဲ့တယ်။သွားတာကတော့အခုဥစဉ်လာပြီးတော့တရားနေရတရားစခန်းပြီးတယ်15ရက်တရားစခန်းတရားစခန်းမှာဝေယဝဆလုံကြတဲ့ကလေးတွေနော်အချက်ပြုတ်ဖွဲ့တယ်ဝေယဝဆဖွဲ့တယ်ပင်မကြလို့နော်ဒေသန္တရဘုသူတ္တလည်းရအောင်နော်နောက်နေ့လည်းဝေယဝဆလုံချင်ကြအောင်ပြီးတော့ဒီဆောင်ရွက်ကြတဲ့သူတွေချင်းချင်းနော်အတူတူသွားကြလာကြစားကြတော့ကြတော့ညညွတ်မှုတွေရအောင်ပေါ့ဗျာဒီရွယ်ချက်နဲ့သွားပြီးတော့ပို့တာပါညကပလင်စင်း9နိုင်ခွဲပလင်စင်းမှာကျုပ်ကလိုက်သွားတာသူတို့ကမနဲ့ကမနဲ့စောကြီးထွက်သွားတာအဲအခုဗကံဖရားတွေဖိုးရင်းနဲ့ဂိုက်ကောင်လေးတွေခေါ်သွားတော့သမိုင်းကြောင်းလေးပြောပြရွှေကူကြီးဖရားရောက်တော့ဒီဖရားတမိုင်းကြောင်ပြောပြပြောပြတော့အဲ့ဒီမှာမြန်မာဘရင်တို့ရဲ့ရာဇဝင်မှာနရသူမင်းဗာမင်းတော့နရသူလို့လည်းသူ့ကိုခေါ်တယ်ကလကြလို့လည်းခေါ်တယ်ကလကြဆိုကလားတက်လို့သူပြန်သိထားတာအဲ့နရသူဆိုတာသူ့အဖေကိုပြန်တက်ကောင်းနဲ့ဖြစ်တာအဲ့ရွှေဘူကြီးဖရာတဲ့ပြီးတော့သူ့ဖေတဲ့ပြီးတော့အဲ့ထက်မှာတရားတဏီကုံအထုတ်ဖို့တင်းနေအသက်ရွယ်လည်းကြည်လိုက်ပါညာဆိုအဲ့ထက်မှာဟိုကောင်းနဲ့ဖြစ်တတ်တာတတ်ပြီးတော့သူ့အထက်မှာအကိုတယောက်ရှိသေးတယ်
aku dia si. Mana tu aku cari raja tu naya bu lala masih. Masih ada tu yang jimu siang tu. Dah menelak tu aku. Aitu apa? Tapi tu aku banyak tinggal di sana. Banyak tinggal di sana tu aku nyanyi banjaro. Sekap tu. Tadi. Tapi tu aku yang balau. Neratu. Ya. No? Kalau jamin lu lekor, nak tu tu. Kalab yang terdapat. Tu mimpi agak kelemah, Allah. Aid maino doro sobunya wade, tapi ada doro melawau ya. Tu mimpi agu be, aid ma tu main pain doro tada. Kelemau. Ado, nado aid tu mimpi mampu macina lupa tada doro kalah, tada lupa lo kalah jamin lo lo korai le, tapi bagan tapi ada, mana doutan datan jual tu home be. Pyojin na ga ba le lo so ro nyinyo mu shi da la ma shi u la ma nyinyo lo tu mya la tain wa la bo bya ho de mo la no ba ma lu myo ai lo wa nyinyi nyu nyu shi ni ke me so yin english ga la au chho lo so mo lo ya ma la da mae ba ma lu myo kwe pye ni da ne be ne paung ba law chon phit twa le Nepal, dia jumpa tuan itu lor. Ali koloni kema, jadi bama dia Yunan cahula, Jawaan Brahmian cahula, Jundi kau cahula. Tuan itu, dia sahaja tipol. Bama lumiu gue, Yunan dukai. Inggris belum nyak bawa lemah. Bama lumiu gue di Yunan bawang dukai. Hah? Ai bhamalu myo yinan tu da maru ye twin tu da maru ye tatami re ai ro ma lo dilo nyase mi ma shi ro sa jet yin ba na jet yinan si mi ne jet ya la ha tamai ni phai jin na no di yinan twin po on tu ya de twin tu da maru ye tatami re nya sa jet pho yinan si lao taw tong kwe ma ya gou twi yo sok colony sne ma ya la Ari jom kit jom seni, ojo kani ada cik. Jodoh lumiu lula kela. Ingalika labi nama darah pemari bapje nelo. Kue nelo, pie nelo, menyinyo lo, sien la. Hau la. Di poin biar lemen dua doa la. Era yang la, au darah mula. Ejaro kain lula di la. Tu mian time dua kali, ko time ti, ko lumiu, lapiro, semua ojo, ko tuis sudo, thaya ma, niare, siya, tuayare, kaina, loare, cuira, saare, biar, kah? Air ma, air dua engle yasi dia, twin ma ojo de yasi dia, caw caw lo yare cima, bama lumiu caw pe caw biar lo ya. Tentu ada. Kalau kuat cahni, ero lullam mula, ero aw ngong ni ada bawa, mana ngong ni ada bawa ni, maci ni aw, ko dandi ko lumiu ko aku ojo ni aw, ko me ko chen, pi aw so beroma dandi cete kongsong mian, lumiu cete kongsong mian. Adat di, tuir di, cuir di, pepe lo, lola ni ya on, lope mendoa bula. Eraku lola la lola bula, jaga lola bila. Erap jauh je naga, mian lo down dua mian dua mian dua ni. Bojo ansan lo kau tau ni mian yubi tuare lola ni, eraha apin lola ni. Palo la ye le? Abyen lo la ye si, abyen lo la ye le? Shire. Hore no? Abyen lo la ye so ra, ko seiko noba ga le chi nao matha u. Doda mongdiya le chi nao matha u. Moha mongdiya le chi nao matha u. Lema thao ne mamana le chi nao matha u.
ကိုထက်သာမနာလို့တဲ့အိတ်တမစ္စရိယကိလေသာတွေကလည်းချီနှောင်မထဘူးကိလေသာချိုးတွေနဲ့စိတ်ကတုံနှောင်ခံမထဘူးဆိုရင်ဒီစိတ်ကမလွတ်လပ်ဘူးလားအဲ့ဒါအတွင်းလွတ်လပ်မှုကိလေသာထောင်ကဒီစိတ်လွတ်မြောက်နေရင်အတွင်းလွတ်လပ်မှုရတယ်နော်ဘုရားဆန်းတို့ယူပေးသွားတဲ့လွတ်လပ်မှုဟာအပြင်လွတ်လပ်မှုခေါ်ပါတယ်အတွင်းမှာတကယ်လွတ်လပ်မှာပြင်မှာလဲ လွတ်လပ်တယ်။ကဲခင်ဗျားတို့လွတ်လပ်မှုနဲ့မလွတ်လပ်မှုဘာလို့ကျင်တာတော့။ဘာလို့ကျင်တာတော့။လွတ်လပ်မှုလိုချင်တာနော်။ယူရသေးဘူးလား။ရပါလား။အော်မရသေးဘူးလား။မှတ်ထား။ စကားတစ်ခုရှိတယ်မြန်မာစကားတစ်ခုပန်းကျင်ရင်ပါတယ်တော့ပန်းကျင်လျင်ခေါင်းဖြေးတာပန်းပန်းကျင်ခေါင်းလေးတော့ဖြေးနိုင်မှာပေါ့ဗျာနော်ဟုတ်လားနည်းနည်းစီပန်းလေးတွေပန်းကျင်ရင်စပယ်ပန်းလေးတွေဇွန်ပန်းလေးတွေတို့ရောင်လေးနဲ့သူ့ကာလာလေးနဲ့သူ့ပန်းကုန်းလေးတွေလှနေအောင်တီးကုန်းတာဒီပန်းလေးပန်းကျင်ဟိုစာဘူးတော်ကြီးလို့ကောက်ကွေးနေတဲ့သဘင်ကောက်ရိုးပုံကြီးလို့သဘင်သွားပြီးတော့ပန်လို့လှ
ကောင်းလေးတို့တတ်တတ်ရရဖြစ်အောင်ဖိထားလိုက်မှာပေါ့ပန်းကျင်လည်းရင်ကောင်းဖိထားမှတ်ထားလွတ်လပ်ခြင်းလွတ်လပ်ရေးကိုလိုခြင်းလွတ်လပ်မှုကိုခံစားခြင်းလွတ်လပ်မှုနဲ့ထိုက်တန်တဲ့စိတ်ဓာတ်မွေးရတယ်ကဲဘလို့စိတ်ဓာတ်မွေးရမလဲလွတ်လပ်မှုနဲ့ထိုက်တန်တဲ့စိတ်ဓာတ်ကိုမွေးရမယ် ไก่ดิเบ็ดตะดิเมบีจกะเตียสะฉีทากะเดะตะไดตะบีลุ้นด้วยโลเปียวบีบีฮะเนาะลุ่ลั่นมุเนี่ยไม่ลุ่ลั่นมุบาโลจินน่ะแลลุ่ลั่นมุโลจินน่ะเนาะเมบีลุ่ลั่นมุสอบาเลยเบลุหาโอลุ่ลั่นมุโลขอราเลยเบลุลุ่ลั่นมุမျိုးโลจินน่ะแลลุ่ลั่นมุโหงะรุน้าแลบีล่ะ Freedom. What is a freedom? Lulamu sura pale. Maybe. Amyaro lulamu lam lojina la, malulamu lojina la. Oh, lulamu lojina so yin, lulamu a pale sura la do. Tima pime. Maela. Panyi yin gono. Pima pime. Lulamu ne tane seita gu muima. ဖြစ်မယ်အဲ့တော့လွတ်လပ်မှုဆိုတာဘာလဲဒီနေ့ကျတော့ဗမာလူငယ်လူလတ်လူကြီးနားလည်နေတဲ့လွတ်လပ်မှုကဘယ်လိုလွတ်လပ်မှုလဲစာသင်နဲ့ကျောင်းဆရာစာသင်ခန်းထဲကထွက်သွားရင်ခုံနေရုံရုံပွန်ပွန်ဆန်းဆန်းဒီလိုလောက်ရတာကိုလွတ်လပ်မှုလို့ကျောင်းသားအချင်းနေတယ်ဆရာကွယ်ရမှာထင်းသလိုနေရတာထင်းသလိုတခြင်းဆိုရတာထင်းသလိုလောက်ရတာကိုပဲဘယ်လိုထင်းနေလဲ လွတ်လပ်မှုလို့ထင်နေတယ်။မှန်လား။အဲ့တော့ဘုန်းကြီးကျောင်းနေမှာဆိုလေကျောင်းနေဘုန်းကြီးမရှိတဲ့အခါနောက်ကကိုရင်လေးဘောလုံးကန်ကျင်လေကာဟဟချက်ခွချင်းလေခါပေါ်မြောင်းနော်ဂျုံထိုးချင်းလေထိုးဟုတ်လား။ကျောင်းကြီးကိုဥသောမောက်ကိုလမ်းချင်းလေလမ်းဟုတ်လား။အဲ့တော့မှန်ပြတဲ့နေကိုခဲနဲ့ပြက်ခွဲချင်းလေခွဲ အဲ့တော့ခေါင်းဆောင်မရှိတဲ့ချိန်နောက်လိုက်တည်ထင်ရလို့ရတာကိုလွတ်လပ်မှုလို့ခင်ဗျားတို့ထင်နေသေးတယ်လွတ်လပ်မှုနဲ့ဝင်းနေအောင်မယ်။သဘောပေါက်သလား။လွတ်လပ်မှုကိုတကယ်လိုချင်လား။ပန်းခြင်းရင်ခေါင်းဖြီးထားရတဲ့အဲ့တော့ Freedom goes together with wisdom. Freedom sora lolamu. Bale lolamu. Freedom goes together with wisdom. Wisdom sora dinya. Wisdom sora dinya. Lolamu ha dinya ne duru duwe chede. မလိုက်ပါအပြင်လွတ်လပ်မှုရောအတွင်းလွတ်လပ်မှုရောဘာနဲ့တွဲဖြစ်လဲ
Tapi nale on biom eh tinya nene sih nene lulade. Tepo bala. Tinya mian mian sih mian mian lulade. Tinya long long sih long long lulade. Tinya long am sih long am lulapu. Tapi lulamu luje basi on lo. Lulamu surah balelu nale re tinya liro. Pama demi utalo lunge lula luji alo si on lula ija zama ero panjinye hong liro pshile ma po lula mu lojin lula mu ne dane sita kliriro si on ma po bia aku aro guna biodolo be no te luji mishi au lu tinya lulu yara lula mu lu tinire. สาดิงานเนี่ยเจ้าเสียถั่วตัวเองเจ้าตัวเจ้าน่ะคงนี่ข้าวบีทิ้งสู่รู้ยาล่ะลุลั่นหมู่รู้ทินนี่เลยเสียข้องต้องไม่ใช่จริงนอกกว่ามาลุชิงอ่ะลุรู้ยาล่ะโอ้ลุลั่นหมู่รู้ทินนี่เลยเนาะมิสอันเดอร์สแตนดิ้งออฟฟรีดอมลุลั่นหมู่เนี่ยปัดตะปิ๊ดอ๋อน้าแลหมู่ล้วยนี่จ้ะบาเร่เฮาดล่ะหมอบุล่ะไอ้น้าแลหมู่ล้วยนี่ดาก็อิ่มมั่นอ๋องเต็ดอ๋องเปลี่ยนมาเค้าเนี่ยรู้ตันล่ะเลยมั้ย ตบอปอกดล่ะเออดาริยะอาจารย์แม่เปล่านี่ล่ะบ่ยาจုံเส้มวยบ่เว้ยขึ้นมาတော့จုံเส้มวยบ่เว้ยขึ้นมาတော့จုံเส้มสรเอาติล่ะมั้ยเนาะท้าอย่างนี้เสียตัวคายน่ะลุกก้าวเนี่ยบ่ก้าวหมู่ม้าเด่มั่นเน่จู้ชื่อเด่จู้ผิวบ่ามาซินซาตรึดต่อเวบันป่ายเว้ยบ่ရှိเว้ยท้าอย่างนี้เสียตัวคายน่ะลุกจุ้ยรอซาตะขิ่เมญน่ะอเมญหม่อจีเนียดาจုံบ่ว่าเว้ยมั่นล่ะจုံเส้มวยหญิงจုံไม่ขึ้นมั้ยลุ่นน่ะหมู่เน่ไถตัน
ပြင်မှာလဲလွတ်လပ်ပါတယ်ကိုအတွင်းထဲကမလွတ်လပ်ကြလို့เนาะအပြင်မှာခေါင်းဆောင်ကြီးတွေယူပေးသွားတယ်လွတ်လပ်ရေเนาะအသက်သွေးချွေးတွေနဲ့ရင်းပြီးပေးသွားတယ်လွတ်လပ်ရေအတွင်းထဲမှာလောဘကြီးကြီးဒေါသကြီးကြီးမောဟကြီးကြီးအမောင်းဖုံးဖုံးမာနလက်မတထောင်းတော့ဒီကိလေသာအနှောင့်အဖွဲ့အတွင်းလွတ်လပ်မှုမရှိဘူးစိတ်ကအတွင်းထောင်နေကြနေတော့အပြင်လွတ်လပ်ရေရတာတွေ့သေးလား အဲအဲ့တော့ကျွတ်တော့လူမျိုးကလွတ်လပ်တယ်ဆိုတာကိုလွတ်လပ်မှုနဲ့မလွတ်လပ်မှုဘာလို့ကျင်းလုံးမေးတော့ဘယ်လိုဖြစ်လဲလွတ်လပ်မှုလို့ကျင်းလို့ဖြစ်လွတ်လပ်မှုကဘာလဲလို့မေးတော့ထင်ရဆိုင်လို့ရတာကိုလွတ်လပ်မှုလို့ထင်နေတယ်ခင်ဗျားတို့ကတောင်းသေးတယ်ဒီမိုကရေစီနော်ဒီမိုကရေစီဒီမိုကရေစီတောင်းကြသေးတယ်ဘုရားအောင်ဆန်းပြောသွားတာဒီလေလွန်းလိုက်တာအမှခဏခဏရတယ်နော် လျှောက်လူငါသွားတဲ့ကိုယ်ရှိရလမ်းမကြီးပေါ်မှာဖြာခင်းပြီးတော့စပါးလှမ်းတာဟာဒီမိုကရေစီမဟုတ်ဘူးတဲ့အတိတ်ပဲပါလဲစီးပရှိသံပရှိထင်ရလုတ်တာလွတ်လပ်မှုလည်းမဟုတ်ဘူးဒီမိုကရေစီလည်းမဟုတ်ဘူးလို့ပြောတာမို့လားအဲ့တော့ကျွတ်တော့နားလဲအောင်လုပ်ကြပါဦးထပ်ပြောလိုက်မယ် freedom goes together with wisdom လွတ်လပ်မှုဟာအသိဉာဏ်နဲ့တွဲဖြစ်တယ် မလိုက်ပါလွတ်လပ်မှုကဘာနဲ့တွဲဖြစ်တယ်ပြန်ပြောကြည့်အောင်အသိဉာဏ်နည်းနည်းရှိရင်နည်းနည်းလွတ်လပ်တယ်အသိဉာဏ်များများရှိရင်များများလွတ်လပ်တယ်အသိဉာဏ်လုံးလုံးရှိရင်လုံးလုံးလွတ်လပ်တယ်ရဟန္တာတပါးအသိဉာဏ်လုံးဝပြေပါဘူးဟုတ်တယ်မလားအရတ္တမေအရတ္တဘုညာအဲ့တော့သူစိတ်ထဲမှာလောဘလည်းမရှိတော့ဘူးဒေါသလည်းမရှိတော့ဘူးမောဟလည်းမရှိတော့မာနကိလေသာလည်းမရှိတော့ဘူးစိတ်ကိုချီနှောင်တဲ့ကိလေသ
adwin thon ne ya lut twa bi so ro atinyan le myin ma ma twa u la da jaw atinyan long long shi yin long long lut lat de nibban thi myan lut lat twa de atinyan long wa ma shi yin long wa ma lut lat bu အဲ့ဓာရီကဦးဇင်းကအကြောင်းမဲ့ပြောနေမှာမဟုတ်ဘူးကျွတ်တို့လူမျိုးကလွတ်လပ်မှုလိုချင်တယ်လည်းပြောတယ်ဒီမိုကရေစီတို့လိုချင်တယ်လည်းပြောတယ်တခါတလေဦးဇင်းကစဉ်းစားပါတယ်ဟုတ်တယ်ချက်ချင်းချပေးလိုက်မယ်ခင်ဗျားတို့ထိနိုင်မလားရောယူဒီမိုကရေစီပေးလို့ရလားမရပါဘူးဗျာခင်ဗျားတို့ကတောင်းလို့ရတယ်ထင်နေတာပေးလို့ရတယ်ထင်နေတာပေးလို့လည်းမရဘူးတောင်းလို့လည်း
ไม่เอาจิ้นต้องอยู่มาดิพ่อนี่ตบบ่ปอกดาတော့อะไรเว้ยจิ้นต้องอยู่มาเว้ยย่ะมั้ยเออแต่งย่ะว่ะเลยมั้ยแต่งออมมั้ยแต่งได้สึกกูมวยจ้าเลยมั้ยตบบ่ปอกดล่ะเว้ยอะกูเจ้าๆอะเพิ่นมันปกติกูเล่ละต้องตัดจี้จ้าတော့ลุ่นลั่นหมู่กูตบบ่ปอกนี่จ้าล่ะคุณน่ะแต่งโหบุละหอดล่ะไก่น้องไลก็ก้องซอมชื่อจริงเทียนอ่ะลุ่นๆย่ะเราบ่ทิ้งนี่ดิ ฟรีดอมโลเทนนี่ดิลุ่นละหมู่โลเทนนี่เนาะเจ้าเสียอะไรสาติงานเนี่ยถั่วตัวได้ฉิเจ้าตัวเจ้าก็ทินยาลุ่นๆย่าเราเจ้าตัวเจ้าก็เลยบ่ทินนี่ลุ่นละหมู่โลเทนนี่พ่ออีเจ้านี่เดิมมานายกะข้องส่องนี่ไม่ใช่เด้อฉิสายันยองอุปมาจุโลสายนาสุสายันยองเตียระเบียสายันยองสันตะมาตะมุตะมุตะตะตะมากระโดดมาอัธวะกระติญะตะกระบ่ตุยกัสสะตะลิตาดาเรลุ่นเปลี่ยนขึ้นแล้วบ่เปียญะเอาสาอุไม่กันเอาเอ้าสาเปลี่ยนยองละพอเด้นี่จิตท่าได้สาเ
ဆရာလက်ထွက်သွားရောအမှန်ပြောတာပါအမှန်သာပြောရင်တစ္ဆာเนาะတပြည့်စီကိုကြည်တာလောက်ပြီးမှတ်ထားပြလွတ်လပ်မှုရဲ့အဓိပ္ပာယ်နားမလဲသေးသေးကျတို့ဗမာလူမျိုးလွတ်လပ်မှုနဲ့တန်ကိုမတန်သေးဘူးလို့ပဲပြောလိုက်မယ်အဲ့တော့ဦးဇင်းတို့ဂဏိတွေ့နေရတဲ့ဖြစ်မှန်အခြေအနေမှန်ကိုပြောရရင်เนาะတရားစခန်းနေလောက်တယ်မို့လားတရားစခန်းနေလောက်တယ်ဆိုတာကျတို့ရည်ရွယ်ချက်ကတော့အော်လူတွေ တရားနဲ့ဝေးရင်နှလုံးသားတွေမအေးဘူးဆယ်ရက်လောက်တရားအားထုတ်ရင်တတိပဋ္ဌာန်တရားလေးဆယ်ရက်အားထုတ်ဆယ်ရက်နော်စိတ်နှလုံးအပူတွေဝေးကြပါသေးပြီလို့အဲ့တော့ယောဂီတရားဆိုရင်တရားစံနေတိုင်းချက်ရဘူးလားနေတိုင်းချက်ရတယ်ဆိုတော့မိဘကြောင့်မှချက်တဲ့ပြုတ်တဲ့လူလုံးမလာဘူးလားဝေယဝဆဖွဲ့လိုးလာတယ်ဟုတ်တယ်မလားဝေယဝဆဖွဲ့လည်းတယောက်တည်းလိုလားအများကြီးလိုလားကျတော့တကြံတွင်းတရားစခန်းတော့ကဒုံလပါစခ
ตั้วจีตรงว่า50คนเนี่ยจ้วยบ่บลาวเชี่ยมเลยลูเตีย30เนี่ยตั้วจีบ่เปียเนาะฮะแกเออเชี่ยเนี่ยจ้วยเนี่ยป่วยอี้จีโลมลาอูล่ะโลล่ะเด้ลุเตป่วยอีอ่ะกุโตป่วยล่ะอกุโตป่วยล่ะเปียกุโตป่วยสุบาใส่เนี่ยโลออกมาแลกุโตใส่เนี่ยโลออกมาเนาะ ดาแม้จุ๊ดตุหลูမျိုးอ่ะกุโตป่วยมาแลกุโตณလုံးไม่ท้วนหมู่กุโตใส่ไม่ม้วยบ่เปียไอ้เมโบจองอ่ะแลนอกกับผิดตัดดาบ่ารู้สรแล้วเดี๋ยวก็ซาเนเน่หิหิมีจิเนเน่ป่อดีเด้ป่อดีแล้วเดี๋ยวก็ซาขั่นไปจังแล้วเดี๋ยวก็มีจิเลยหำป่อบ่อูเดี๋ยวก็ซาแท้เดี๋ยวก็ไม่แท้เน่รอเดี๋ยวก็ป่อเด้เดี๋ยวก็งั่นเด้ จุดตุหลูမျိုးนี่3รอบชื่อ4ปาร์ตี้กวยเด้หุล่ะหุล่ะเป็นรอบมันไม่รู้ล่ะมั่ตถากันเหมียวตู่เตะเลยไปเปล่ามานี่เนี่ยเนาะเตียมบ่เอาเลยน้าจินลูกเปียจ้าล่ะจ้ํามาเยใส่กองน่ะบ่กูฮะ3รอบชื่อแล้วไม่รู้4ปาร์ตี้กวยเด้2รอบแท้ด้วยเอาลุกขึ้นเลยดีเนี่ยก็เตะได้ใส่แต่ไม่ท้าอูเปียฮะเตียเนี่ยเตียวตันเตียไม่รู้เลยเนี่ยจี้ฮล่ะอิจเจี้ยวเนี่ยใส่ตัดดิเนี่ย จีนี่จ้ะบาบลุอลุลุจักมาเลยตะบ้อปอกล่ะอะไรนี่ไฮโฟอีโกไดตุ่ยเนี่ยหรอเค้าก็เปล่าเนี่ยเว้ยเนาะหิ่นหีตะหยอกว่างานเด้เตะหยอกว่าปอดีเด้ซ้าเสอูเนี่ยไกมีโบจองมาไอ้ไส้มั่วซะกวยเด้เปียเบมาแล้วกุโดโลโจก็เมจินเลยลุเตป่วยอ่ะกุโดป่วยล่ะอกุโดป่วยล่ะฮะกุโดป่วยมาบาใส่ดิพี่นี่โหลตะบ้อปอกดล่ะ เอออะไรเว้ยลุ่นละมุเนี่ยตันไปแล้วสรอกูก็เมจ้างามาลุ่นละมุเนี่ยตันเนี่ยอติญญ์บลาวชิบเลยลูกกูยินเนี่ยกูงงจิจาโกอ้งนอกแท้กูทวินผอกไปแล้วขวาจิจาอู้กองกองตะบ้อผอกดล่ะเอออะไรเว้ยเนี่ยเอาด้วยอลุลุยเนี่ยเอาไม่เตะอูยาเนาะ3รอบ4ปาร์ตี้สรเตี่ยวตะปาร์ตี้ซีเยโหอะเลกองอ่ะเตี่ยวก็โหเป็ดเตี่ยวเนี่ยบ้องไปได้เฉยตะปาร์ตี้โตซัวล่ะฮะ จ้าล่ะอะหลอกกวยเด้หลูမျိုးอะหลอกกวยเด้หลูမျိုးมีโบจองมาแล้วเตี่ยวก็งบิแน่เด้เตี่ยวก็งบิญาเด้ဆိုရယ်หลูမျိုးเนาะเตี่ยวก็ฉုံมုံแน่เด้เตี่ยวก็ฉုံมုံမသုံးแน่ဒီလိုหลูမျိုးတော့တော့တုတ်တက်ဟုတ်มาပဲตบ้อปอกดล่ะเอ้อะไรเว้ยเนาะเออ
aku lepas, betul tu. Dia sekarang pintu ada, wira usaha buat ni. Cau jiwa jaga ada, elah apa? Ya buat ni ni, di tandra buat dah le, ya ucap. Di tandra buat dah ni ni le, ya mien buat hari le, mien. Sheroa do bermalumyo, ni bangku ya juga, bagaiman ni tuare, ngarumnya malumyo ye, tu deh cimare horai itu, ha. Juga lodo meja keu ya, di lah. Atau le farm lah ke aku. Inggris ni belum sih le, lo juga kai gun mera. Hore le biar kai, cero di bilam ni depan, mami aku biar. Tu biar biar aku, kumi aku biar. Jadi, eh orang aku belum sih le, so aku kumi aku biar. Eh kumi le macam mami dulu biar lo sih, biar ini le pare, cuma ini le pare biar, ushil le pare biar. Keh, kumi mah, orang naga, dong gue betul dia. No, arah ini aku no yosa bisika on loga biar, okay? Kenapa bilam ni boleh? Okay, ni bangku ya jual loga ni. Aku loga ni. Kenapa gusau dia day di ni? Biar kain lagi ada. Arah jual ni hari sahur ni maju ni cepu de, cepu nolai de, cepu bida de, cepu yosa boleh de, kau ini tilasin de. Tuhanlah, aku ini emoji, sahur ini emoji, bulu tu yang berada. Dapat punya sialu berjukar dua detik nama. Tapi dia boleh raga dari tisik cendol. Hey, lahe, lahe, kaya kerja siapa ni rumah juga. Lahe, lahe, kau nak faham? Aku tu ada punya dalam semua tau. Eri kerja kolumio ye, jinjemu ni mage bo. Ngaruh boleh bimbing. Nipang koya juga, baganga, bayi ni. Nengan jalan apa mabi ya lah. Jalau yinji muri thonga gede. Kebawa labi leci ya lah. Ngaruh yinji muri ni mager gede. Gongyu lu, gongyu nene sejam muri. Ose jinu juga life bora. Jalan. Ero amaro juga di budu dari le ya si jinu iwe jaga. Maya budu dari di nandra. Ya ah. Maya dire budu dari. Ya ah. Madi dire budu dari. Ti ah, aduh ruduanya lah yang sayang tau ini, sayang tau ini. Ho, dia uteh jilu, hala, kuk jilu, kah jilu sura sejak dari minyak ah, di bawahnya di juga jene, niaga momo paman yang berbalik sini, ni bagaun yang jaga, dari itu light suara, awam dulu apa bunyi silu melul lah dulu ya, jala, ha? Hello, juga ni ane naik gua mah boleh gua. Nanai gue hoyo dua re, erau melu yau ini, yau de cimar le, ni ja, kena subi, kena sul le ta, coba malu lai de, sesubi, sesul le ta, erau le ta, ngaruh yau ini, nanai gue, tau nai la yau cile yau me, ngamne ko iwang ime, ngadu niya niya, aite me niya mas, shout habi pi senta, erau ngai yau de cewa iwang ime, ngamnu ne, menu bah menu sa sabi, entah tu aja. Nah, fungsi biru minum benih ayam bela, halai lama, ni leza durusa me, tigrenya tak kaya biar lai. Ni leza aku durusa me, kalau pilosi ni le, nenai nausung tak biru, bagan ni bobau tu me, si zingu juga, chat. Eh, error bapa, oh ya, cawan ahi, ni tu cawan ahi soye, agung lu kabo piang yau me, piang me. Rau, mana cawan ahi la mawar lebetau, ni senen ahi dan ahi soyau me. Ini le dek macam robu, coba dulu si manje chat. Error, di bonya, gay lu dek gaul ni, mule piang di boni lu si dek, turu a. Bapa siapa betul tu ada lulu. Nau be chani ke dululu, di bawah ni bani rabe melulla dululu. What is freedom? Lulla mua balelu macam ni. Kau zaman yang nau be macam dulu ni bintang lulu yara. Lulla mulu amie mani didi bermalumyo. Lulla mune weba dide lulu. Era di bawah ni dide dua yang ku sesu bi piang mau cahala. Era kuara kau bantau cima lekare saun ni dah. Ah dulu kasih atas doa bi ko. Siapa tuan baca ribu? Kuat, emak dijaga siapa ni ro? Oh, gay gay ni aku yang bu ni ro. Oh, dulu ada syarat ni ya, kau dong faham tu, mana tuan ni kejar dia? Kek,
ตะเกซุบ้งดีมาแล้วป่ะโหมาแล้วป่ะเด้อเนี่ยเออเสร็จตัวแค่ตะล่ะเด้อเออจ้อรอบ่ป่าตอกแตกตัวอีบ่เออเหมี่ยวเตียจุรกาหน้าวายล่ะครับเด้อเออวายล่ะเหมี่ยวสาดิจุยบ่เด้อเออเหมี่ยวสาย่องเนี่ยกองมาเลเลเบี้ยจิเด้เสียเลปุ๊กสาเลเด้เดี๋ยวเราก็เลเด้เนี่ยตะพั่วอีหมูเลเซจุเราแตกตัวตุ่ยล่ะซื่อตรุอ่ะเลยตะชาตะพั่วเนี่ยน่ะมันอยู่ตุ่ยเด้ตุ่ยเด้ซื่อเอองาร้อม้อเด้ไม่ได้นั่นเออเอากะไปส่อง
ไหนว่าเราเดี๋ยวเราเลยตัวบ่มเหล่าน้าพ้องเสียจริงๆแล้วกูว่าเลี้ยงงานมันเราต้องชี้ในเอามาทายซ่องนี่ล่ะฮะမျိုးเรียนนี่ปุ๊บบ่ไม่เอาดีกูเลยล้ํามาชี้ดิฮะเบ้วินนี่ได้จ้ะล่ะกูเออดีพ้องนี่ป่าตัวเองดีพ้องนี่อ่ะคุณน่ะดูดิไก่ชิ้นเปียนนี่โดบ่าเฮ้ล่ะดีมาเปาะเปียนนี่เลยงารู้เลยซาพ่ไม่ทาบู ตะไม้โหติปิพญาผู้มาผู้อ่ะจูนัดเด้เลยอ่ะจูนัดเด้เออตะไม้ရှင်ပြန်နေတဲ့ချိန်လာဟဲ့ဆိုသူတို့อ่ะဓာတ်ပုံတပုံတော့ရေးမကြည့်ဘူးဗျာဥပုံကြီးတွေလိုပဲဒီလူတွေသိကြတာပဲရင်ထဲမှာလိုပါနေတဲ့အများကြီးခင်ဗျားတို့တောင်းနေတဲ့ဟာနဲ့နီးဖို့သဘောပေါက်သလားမြင့်ကြသားမှာကိုသိညာကိုသဘောပေါက်သလားအဲ့တော့ဘုရားဖို့တော့ ยัตตัจจิพญาภูรอาลองปอดแต่เมเออเซนไนเซมเนชิดิบอมมาเอซีดิตะบุญยะชินยายจ้าเออไกด์ดิชินปะลาอาลองหน้าท่องปี้ตะบุญยะชินยายปี้นูดิมาเวนี่เลยซาซาเมปี้เปลี่ยนถั่วเมเออาลองปี้รอเฮ้โดจ้างกันมาชิดิเนี่ยสว่าพญานั้นโหปัญญาชิดิปกโกดิอะซาตะตะมิ้นโหลปกโกดิยอ เนาะอัครตาติโลโลปัญญาชิปกโกเรยพญานังโหฉิกกัดปิโลพญาเตยนาปิปัญญานี้มาพญาโหจิญโญล้นเลซาล้นโลติกขัดตုံ3จิงปะเรกินันกัตตวะเลยายิแห่เลดีโกปิ่วยเว3จิงเลยายิแล้วอฉิปิพญาโห3จิงเลยายิแห่เดเออแล้วเลยายิแห่เดสู่เราอัครกราภพอัครกราภพมาปะเรกินันกัตตวะติปะเรกินันอันโตกัตตวะ เฮ้เล่ยายเล่เลยสู่ดากูเล่ยาบักกูพะยาอตวินบักมาทาบีเล่ดาโหပြောดาโหลขอเด้เออดีโหลไม่เล่ยาอูดีโหลเล่อฉีบีลาเฮ้เป็ดตาอยู่เนี่ยดีโหลเล่ยาเด้โจก็บู้ตุระยอกชื่ออ่ะตรุงอ่ะเปาะบู้ตะตะหลอกเว้ยอตอบีโหลดีหลอกเว้ยอติเตียชื่อจ๋าดาโหเออดีพ่อนี่คุณน่ะเปาะบีบายโหทองทองคณะคณะจ๋าเด้อตวินทองเปาะดา တော့ဒေါသထွက်တာတွင်းထောင်မဟုတ်လားအဲ့တော့ဒီစိတ်ကကားပေါ်တစ်ယောက်ထောင်ကြလာဒါပေမဲ့ကြိုးကခဏခဏလွတ်တယ်ဒီပူနဲ့စိတ်ပူတဲ့တွေးကိုကြာကြီးမထားဘူးဒါပေမဲ့တွေးတွေးကြည့်လိုက်ရင်ဗမာကိုအမျိုးတစ်မျိုးနဲ့ကိုအမျိုးဆွေမျိုးနဲ့ပြောတာပေါ့ပါဘူးဗမာတစ်မျိုးလုံးခုနကပြောသလိုသုံးယောက်ရှိရင်လေးပါတီကွဲနေမှာတော့ခင်ဗျားတို့လူကြီးနဲ့လွတ်လပ်မှုနဲ့အဝေးရှိသေးတယ်လို့
ဟုတ်ကဲ့ခင်ဗျားတို့အပြင်ထောင်ကြမှာတော့ကြောက်ကြတာပဲနော်အတွင်းထောင်ကြပြီအချင်းချင်းအတွင်းထဲမှာခါတဲ့ဟင်အချင်းချင်းအတွင်းထဲမှာအိမ်နဲ့ကြည့်လိုက်တော့လေမလုပ်နေရမမမဖြစ်တယ်မှာညီကိုချင်းမောင်နှမချင်းညီမချင်းတဲ့တာလည်းမတဲ့တာဘယ်မှမရတော့အိမ်နဲ့ငါးယောက်တော့မညီညွတ်ဘူးညီမလေးနှစ်ယောက်ခဲနေတာအပြိုကြီးနှစ်ယောက်မတဲ့ဘူးဆိုတော့ပြီးရော ဒီလူမျိုးရပါလိမ့်မယ်လို့လမ်းမှုသဘောပေါက်သလားအေးအဲ့တော့ခင်ဗျားတို့ကိုနဲ့တန်တယ်လို့ပဲရလိမ့်မယ်နော်ကိုနဲ့တန်တယ်လို့ပဲရလိမ့်မယ်ထပ်ပြောလိုက်မယ် freedom goes together with wisdom လွတ်လပ်မှုဟာအသိဉာဏ်နဲ့တွဲဖြစ်တယ်လွတ်လပ်မှုဟာဘာနဲ့တွဲဖြစ် အသိဉာဏ်နဲ့တွဲပြီးတော့ဖြစ်တယ်အဲ့ဒါဟောသဘောပေါက်သလားသိဉာဏ်နဲ့နဲ့ရှိရင်နဲ့နဲ့လွတ်လပ်ပါတယ်များများရှိရင်များများလွတ်လပ်ပါတယ်လုံးလုံးသိဉာဏ်ရှိသွားရင်လုံးလုံးလွတ်လပ်ပါတယ်လုံးဝသိဉာဏ်မရှိရင်တော့လုံးဝမလွတ်လပ်ဘူးအဲ့တော့ခေါင်းဆောင်ကြွယ်ရာမှာထင်းသလိုနေထင်းသလိုလှုပ်လို့ရတာထင်းရာစကားတွေပြောလို့ရတာလွတ်လပ်မှုလို့နားလည်နေသေးသရွေ့ကြောင်းတိုက်တည်တယ်လည်းမလွတ်လပ
lo khmyar lo shin shin me pyo lai me pan jin yin khaw phit cha lut lat mu so da ba le lo na le aw
ဒီလိုပဲဖြစ်တယ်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 ဒီလိုပဲဖြစ်တယ
ကိုယ်တရာတရားနဲ့ပဲကိုလောက်ပါကုသိုလ်ရေတရားရေးတော်မှာပဲဆရာရှိကြတော့တမျိုးဆရာကိုရကြတော့တမျိုးဆိုတော့ဒီလူမျိုးလွတ်လပ်မှုနဲ့တန်အောင်မလားမှတ်ထားကိုကိုကိုအုပ်ချုပ်တယ်လွတ်လပ်တဲ့သူဟာလွတ်လပ်တဲ့သူဟာကိုကိုကိုအုပ်ချုပ်တယ်ကိုကိုလိုက်နာမဲ့စည်းကမ်းကိုကိုဟာကိုပဲချတယ်ကိုဥပဒေကိုကိုဟာကိုပြဌာန်းတယ်အဲ့လိုလူတွေ လွတ်လပ်မှုသူရင်ထဲမှာရှိပါတယ်သဘောပေါက်သလားအဲ့တော့အဲ့ဒါတွေပြောရလို့ရှိရင်လေနော်ကြုတ်ရင်ထဲမှာတရားကျက်စရာကိုမလိုဘူးဖြစ်တယ်ဒီနေ့ဟောတဲ့တရားကောင်းစဉ်ပေးထားတာကခက်ကြမ်းကြမ်းရင်ထောင်အားထွက်တယ်နဲတဲ့အဲ့တော့ခင်ဗျားတို့စပေးကြရအောင်ထောင်ကြဘူးလားလို့မေးတာမို့လားကြဘူးလားကြဘူးလား ကျုပ်ကတော့ခဏခဏကြာဘူးတယ်လို့ကောင်းပါတော့ထောင်ကြလာတာလို့ပြောဟုတ်လားအဲ့တော့နောက်လိုက်တယ်လေအများကြီးမြင့်တင်ပေးရအောင်မယ်အများကြီးအများကြီးအဲ့တော့ခင်ဗျားတို့တောင်းတောင်းနေတဲ့ဒီမိုကရေစီဘာလဲဒီမိုကရေစီတည်သလားလို့မေးတော့လေမတည်ဘူးတဲ့ကျုပ်ကရှင်းရှင်းလေးပြောပြတယ်ဟေးငါတို့လူမျိုးမှတ်ထားကွာလို့အမိတ်နဲ့အုပ်ချုပ်မှတန်တဲ့အသည့်တရားမျိုးတွေရှိနေသေးသေးပြီအမိတ်နဲ့အုပ်ချုပ်တာပဲခံလ
ပါမှာရှင်းပြလိုက်အဲ့တော့ဦးဇင်းကရှင်းရှင်းလေးပြောတယ်နော်ဘာလဲလို့ what is democracy ဘာလဲ democracy ရှင်းပြကြစရောပါမှာရှင်းပြလိုက်အဲ့တော့ဦးဇင်းနားလဲတာခုနပြောပြီးပြီတောင်းယူလို့မရပါဘူးပေးလို့လည်းမရပါဘူးဘာလို့ယူရမလဲကျင်တော့ယူရမှာပါဗျဟုတ်လားလူခွင့်ရေးကိုလေးစားတာဟုတ်တယ်မလားလူဆန္ဒကိုလေးစားတာလူလူလူသဘောထားတာကိုတယောက်တည်းသဘောဆန္ဒနဲ့မလုပ်တာအများရဲ့ဆန္ဒကိုယူပြီးမှလှုပ်ထားအေးကွာတော့င
ဒီတော့ရကြောင်းမှာဝါဆိုတာ၃ပါးရှိပြီနောက်ထပ်နှစ်နှစ်ကြံသေးတယ်ဓမ္မယုံကြီးကိုတစ်ထပ်လောင်းမယ်ဓမ္မယုံနှစ်ထပ်ပြီးဓမ္မယုံပြီးပြီးပြန်လဲဆောက်ဦးကသေရင်ကြီးတော့ယောဂီဆောင်တွေကတော့ပြီးပြီဟောမပြီးခင်မှာတော့ငါအာနာရှင်စနစ်နဲ့ပဲမင်းတို့အုပ်ချုပ်မှာလို့ငါလုတ်ဆိုရင်လုတ်ဖို့လုတ်ပါလို့မလုံနဲ့ဆိုရင်လုတ်ဖို့မလုံနဲ့ဘာလို့လဲဆိုတော့ဘာကြောင့်မင်းတို့ဒ
အဲ့တော့နောက်တင်ကြားရေးကိုမလုပ်နိုင်သေးဘူးအဲ့တော့ရှင်းရှင်းဝေးဝေးပြောရင်မရှိဘူးဒီနေရာမှာမနေနဲ့ဆိုနေကိုမနေနဲ့ကွာဒီနေရာမှာနေဆိုရင်နေကိုနေကြလို့အဲ့တော့နေဆိုတဲ့နေရာမှာနေခြင်းရင်မနေနဲ့ဆိုတဲ့နေရာမှာနေခြင်းရင်လုံဆိုတဲ့အလုပ်ကိုမလုပ်ခြင်းရင်မလုပ်နဲ့ဆိုတဲ့အလုပ်ကိုလုပ်ခြင်းရင်ငါအုပ်ချုပ်မှုအောက်ကထွက်သွားလို့ဒါပဲရှင်းရှင်းလေးပါဘယ်သူမှချုပ်ချ
John. Tiada ada bukan. Hola. John ni John si kan si lo. A ni, A si kan sura. Si ada Tom ada, Tom si kan sura. Siapa? Eh, si me kan me tu. Bepi mana? Uzinya biar biar. Ngasih dia je ni ada lo. Salo ye galah biye, deh jah ye galah jah. Ngasih si lo apa apa. Ngai ma black bo white bo ma cipe me. Pony u bam je na u yellow jah lo. Hit time pe me. Hit time. Paling, macam ni cakap tu, pun boleh ni, cukup kau suini lu ya, sebuah wajah suini lu ya, kau mau kopi ni, kopi depan, mau pamut cak, lah macam ni lah, sebuah wajah, paman biar ni ralat jo, no nathau nain tuan, siapa ni, tapi orang Allah cima, kami ada demokrasi ni dah ni, tapi apa tu lah, guru kami ada ini malay, ya kau tahu malay, pujian lawan ini malay. Ya wali melulamu, tapi apa kata lah? Eh, panjangnya,
ကောင်းဖေးထားပါတယ်ကိုတိညာနေဘုသူတာတွေကိုညင်ညာပါကိုစိတ်ထားတွေကိုညင်ညာပါသဘောပေါက်သလားအေးအဲ့တော့ကောင်းဆောင်နေဆိုတာအများကြီးရှိကိုကြုံမြင်တတ်ကြတယ်နော်အဲ့တော့ဦးဇင်းတို့တော့အများကြီးမတတ်နိုင်ပါဘူးဟိုတလောကဥဒုမင်္ဂလာတဲ့ဦးရောက်လာတယ်တဲ့ဦးရောက်လာတယ်ရောက်လာတော့ကျုပ်ကတရားစခန်းပြီးသေးဘူး ဘာလို့ရောက်လာတော့ဆိုတော့အခုကိုလာပိုင်း၃ရက်နေရန်ကုန်မှာမေတ္တာရှင်ရွှေပြည်သာတုဒ္ဓဝိပဿနာကျောင်းမှာပရဟိတလောက်ကြတဲ့ဘုန်းကြီးတွေရောလူတွေရောအသင်းဖွဲ့တွေရောအားလုံးတွေ့ဆုံနှင်းတော်ဖလှယ်ပွဲအဲ့ဒါသူကိုယ်တိုင်မဲရောက်လာတယ်ဘုဒ္ဓဂါတန်ကဩဝါဒခံယူပွဲတုန်းကလည်းကိုယ်တိုင်မဲကြွလာပါတယ်အခုလည်းကိုယ်တိုင်မဲကြွလာပါတယ်ကြွလာပြီးတော့ဘာပြောလဲလို့ဆိုတော့မအားလေအားပါတဲ
ကျွတ်မယ်လူတွေအတွေ့အကြုံတွေတာရှင်ဖျားဟုတ်တော့နောင်တော်လို့ပြောရင်လည်းရတယ်ဗျညီတော်လို့ပြောရင်လည်းရမယ်ဟုတ်လားဘာလို့လဲဆိုတော့တေဦးအသက်ကြာကျုပ်ဖြစ်ကြည့်တယ်ဝါကြာကျုပ်ဖြစ်ငယ်တယ်အဲ့တော့ဝရဟုတ်ဒီအနေနဲ့ပြောရင်နောင်တော်ပေါ့ဟုတ်လားကြီးညိုပါတယ်လှုပ်ဆောင်တယ်လှုပ်ဆောင်ချက်တွေတိုင်းပြည်အတွက်လူမျိုးအတွက်ကိုယ်သာသနာဘာသာအတွက်ကိုယ်စွမ်းရာဘက်ကနေကိုယ်
ကျားတယ်လို့အဲ့ဒါဘယ်လိုဖြစ်တာတော့ဘုသက်တာသွားရဟုတ်တယ်တဲ့နော်ပရက်ရှာကဇီရိုကျသွားတယ်ဟာကိုယ်ထဲတော့ချိုးပါလားဟုတ်တယ်တဲ့ကိုရောလေဖြတ်တယ်လို့ဖြစ်သွားဆိုလဲကျားတယ်တဲ့အဲ့ဒါကျားလို့ကိုရောတပည့်တွေမင်းတို့ဘုန်းကြီးဘယ်ဥစ္စာကြောင့်လို့ပြောလို့မပြီးသေးဘူးတပည့်တော်လဲသွားတာတဲ့ဒရီကိုလက်သွားတာတဲ့အဲ့တော့ပြောလိုက်ပါတယ်တပည့်တော်တို့တွေကနည်းနည်းဇောပြင်းတယ်လို့ ရှင်ဖျားတပည့်တွေလည်းတပည့်တော်စီမှာလာပြီးလောအပ်ပေးကြတယ်ပြီးတော့ပြောပါတယ်မင်းတို့ဖုန်ကြီးတဲ့ရည်ရွယ်ချက်တွေကကြီးမားတယ်ကျယ်ပြန့်တယ်အဲ့တော့နောက်ကလိုက်အောင်လိုက်နိုင်အောင်လိုက်ကြဘူးလိုတယ်ရှေ့ကခေါင်းဆောင်ကတခါတည်းအမျိုးအမှန်ချက်ရည်မှန်ချက်တွေကြီးကြီးမားမားနဲ့မနေမနာနေမအာညာမနာပင်မခံလို့နောက်ကရန်ဖြစ်ရန်ဖြစ်ရန်ဖြစ်ဘာစိတ်တက်လဲ တန်ကလာလွတ်လိုက်ရင်းနဲ့တန်ကလာဒီမိုကရေစီနဲ့အေးအဲ့ဒါပဲကိုနဲ့တန်ကလာပဲကိုရမယ်လို့နော်ငယ်ပေမဲ့ဦးဇင်းကရိုးသေးသေးပဲလှုပ်ဆောင်ချက်တွေကိုလက်အုပ်ချေပါတယ်တွေးကျင်နေတာတကယ်ကိုတွေးကျင်နေတာကြွမယ်မအားလဲကြွမယ်ဟုတ်လား United လို့ကိုလိုတယ်တပည့်တော်နားလဲတယ်အားပေးတယ်တပည့်တော်သိတယ် ယူနိုက်တက်နေရှင်းဆိုတာယူအန်ပြောတာမဟုတ်လားယူအန်ဆိုတာယူနိုက်တက်နေရှင်းပြောတာမဟုတ်လားအဲ့ဘာပြောတာနေရှင်းဆိုတာနိုင်ငံတွေပြောတာလေယူနိုက်တက်ဆိုတာဒီနိုင်ငံတွေအားလုံးဘာလို့တာစုစည်းထားတာကုလသမဂ္ဂကိုပြောတာသဘောပေါက်သလားနော်ကဘာကြီးကအမြင်ကျယ်စွာနဲ့တကဘာလုံးနိုင်ငံနိုင်နိုင်ငံနိုင်ညီညွတ်အောင်စုစည်းဖို့လုပ်နေတဲ့အချိန်မှာခင်ဗျားတို့ကြွတို့ရန်ဖြစ်ကြတော့တတ်ကြဖြစ်ကြပြစ်
ဒီဘုန်းကြီးတို့ဒီတရားဟောဒီမှာကြားမှာတော့မသိဘူးအဲ့တော့တဲဟောလဲဆိုထွက်ကနေတော့ပြောသွားတယ်ဟုတ်တယ်ယူနတီရှိတဲ့နဲ့ကျောက်ကယူနိုက်တက်လို့ဘောလို့တယ်ဆိုဟုတ်တယ်တပည့်တော်ယူနတီအတွက်လုပ်နေတာယူနတီဆိုတာဘာလဲညီညွတ်မှုပါအင်းထဲမှာလဲအင်းသူအင်းသားချင်းချင်းညီညွတ်ကြရမယ်တဘောပေါ့လားဟောခုဘုံစွမ်းလောင်းတင်းနေတင်းထဲမှာလဲတင်းသူတင်းသားချင်းချင်းညီညွတ်ကြရမယ်အခုတော့ 10 ယောက်ရှိ 10 ယောက်ရှိ10ယောက်ဘာလို့နေကြဘာလို့နေကြသဘောထားခိုင်ကွဲနေကြတာပဲ အဲ့တော့ဘယ်နဲ့အလုပ်လုပ်ကြပါလဲအခုလူမွေးအသင်းတွေဖွဲ့ကြတယ်ဂျမစိုးအသင်းနာရေးအသင်းတွေဖွဲ့ကြတယ်လူလူဒုက္ခကူညီဖို့တဲ့လူတို့ရဲ့နာရေးဒုက္ခကိုကူညီကြဖို့တဲ့အဲ့တော့အသင်းသူအသင်းသားချင်းစည်းဝေးထိုင်တော့သုံးပြချက်ကိုမကြဘူးကွဲနေကြတာဘယ်အချိန်မှသွားပြီးလူတို့ကြိုးဆောင်ရမှာလဲလို့ကျုပ်ကမေခွန်းထုတ်ချင်တယ်အဲ့ဒီအခြေခံစိတ်ဓာတ်တွေမပြင်းမနေတော့ခင်ဗျားတို့ကျွတ်တ
le cha pya da yo yo le a ra chi twa ja cha yin le yu twa de ho la
เออเตียฮอดาให้พ่อนี่ดีละลาบ่ด้วยแล้วบ่นามแห่ด้วยแล้วบ่เนาะกูตะซวยตะမျိုးจ้วยด้วยแล้วบ่เนาะตบบ่ปอกป่ะล่ะถ้าเว้ยกูต้ายกี่กูหลูမျိုးเนี่ยกูบาตาตาตนาเนาะสีลงจริงดิเอ็งอ่าเด้กูก็ขะเหมียรเอ็งเน้แล้วไม่สีลงเว้ยเนี่ยเบ็งเอ็งอ่าชิมะแลตบบ่ปอกดล่ะ ยักกั่วแท้แล้วไม่ซีลงเว้ยเนี่ยอะตีนนี่แล้วไม่ซีลงเว้ยเนี่ยตะเจ็ดๆลุ่นเนี่ยจ้ะบาเอ็งอ้าชิมะแล้วบาเอ็งอ้ามาไม่ชิเว้ยเนี่ยเค้าเนี่ยรู้บ้ามาไม่ตองสู่เนี่ยเลยไปจุกก็เปล่าไล่ชินเนี่ยย่ามาบ่ชิมล่ะเอ้อะไรจ้ะอ้าเป้เลยเผียตะบี้ยูนิตี้ตะบี้เราไม่ลุ่นเลยไม่ซ้อนหน่อยกูซ้อนหน่อยเนี่ยบักก็อ้าเป้มั้ยเนาะแกตู่ผ่านจุไล่ไล่เผียชิมล่ะปั่นจินเนี่ย ก้องนี่တော့ဖြီးလိုက်ပါဘောခင်ဗျားတို့ကပန်းကျင်ပါတယ်တော့ပါဇက်ကအော်နေတယ်ပန်းကျင်တယ်ပန်းကျင်တယ်တော့ခေါင်းကကြတော့ကောက်ရိုးပုံခေါင်းမတင်ထားတယ်စပင်းတွေကတန်မလားဒီပြတဲ့ပန်းနဲ့အေးအဲ့တော့ထောင်ကထွက်တယ်နေဆိုတာမှပြန်ပြောပြပါမယ်တရားဟောကမဟောရသေးဘူးဟောကမဟောရသေးဘူးတရားခင်ဗျားတို့ကြောင်းနေပြောနေတာကြိုးရင်ဗတ်ထဲကကြောင်းနေပြောနေရတယ် ဟောကမဟောရသေးဘူးဟုတ်လားအဲ့တော့ဘာလုံးမှတိတိယောက်လို့လို့မရဘူးခင်ဗျားတို့ဒါတွေမပြင်းသဘောပေါက်တယ်နော်အဲ့တော့ထောင်လက်မျိုးရှိပါတယ်အပြင်းထောင်ရဲ့တွင်းထောင်ရဲ့လွတ်လပ်မှုနှမျိုးရှိပါတယ်အပြင်းလွတ်လပ်မှုရဲ့တွင်းလွတ်လပ်မှုရဲ့အပြင်းထောင်ဆိုတာဘာလဲဘိုးဘိုးတို့ရင်းစိန်တို့တာယာဝရီထောင်တို့တရက်ထောင်တို့အဲ့ဒါတွေမကပါဘူးဗျာနော် 39လုံးဟာဘာလဲအပြင်းထောင်မယ်39လုံးဟာအပြင်းထောင်မယ်အတွင်းထဲမှာခုနကပုထုဇဉ်ဆိုတော့လူချင်းစရာနဲ့ပတ်သက်ပြီးတော့အာယုန်တွေနဲ့တွေ့ပြန်တော့နှလုံးသွင်းမှာတော့ငါအတွက်လူချင်းနဲ့လောဘကိလေသာဝင်မလာဘူးလားအခုလိုပဲအာမလို့အာမရဖြစ်စရာတွေမကျေနပ်စရာတွေစိတ်ဆိုးစရာတွေနဲ့တွေ့တော့ဒီဘုန်းကြီးကားပေါ်မှာထောင်ကြခဲ့ပါလေဆိုနေတဘောပေါက်သလား เออก้าวมาถองจะลาแกล่ะだแม้จุกก็ตะเกณฑ์ပြောတာပါခဏပဲเนาะตีတယ်စိတ်แท้บาเลยสังฆาပြောနေเลยตีတယ်อตกกูอมีนจีนจองได้หาดิเวโลอ้ําโลอ้ําเนี่ยဖြစ်နေได้เลยตีတယ်ดีหลูดิชื่อบลูตู้เต็มมาเลยบลูซุ้ยออกมาเลยมีนเลยจ้ะล่ะเออเออတော့ไม่ตัดไหนเนาะเลยနောက်ဆုံးจ้ะเนาะหลุดชะได้มาเวย่ามะล่ะโลတော့มาจีนี่ล่ะตะบ่ปอกล่ะ ยามล่ะโลတော့มาจีนี่ล่ะบลาวทันနိုင်มั้ยเนาะไม่ติดอยู่อย่าตะคาเลยเพรสเชอร์0ยောက်ตัวเลยเนาะปริยัติปูโซบวยยีดีมันตะเลมาลุบတော့เลยเนาะตุญญีอู้วิสาระก้าบ่มาสไลด์เชียะเลยเนาะถ้าบาแลลุญินซ้ําบะตะบ่ปอกดล่ะเชียะก้องส่องนี่ก็ญีญุ่นอ๋องลุบจ่าတော့มานอกกะยันขึ้นเลยจ่าတော့เชียะก็เหม่อมั้นเจ้จี้จี้เนี่ย အမြင့်ကျယ်တဲ့ညှော်လင့်ချက်တွေများစွာနဲ့နော်အင်အားရှိကျင်လွန်းလို့အင်အားဆိုတာနိုင်ငံရေးလွန်မှုဖို့အင်အားပြောတာမဟုတ်ဘူးဒါရှင်းရှင်းပြောတာနော်ပါတီထောင်ပြီးတော့ဟိုလွှမ်းမှုဖို့အင်အားမျိုးဆိုကျုပ်ကတည်းကလည်းအားမပေးဘူးသူ့မှာအားမပေးဘူးဓမ္မနဲ့ United လုပ်တာကိုတော့အားပေးပါတယ်တရားသဖြင့်ကိုယ့်လူမျိုးကိုယ်တိုင်းပြည်စည်းလုံးအောင်ညီညွတ်အောင်တရားသဖြင့်ဟောတရားသဖြင့်ပြောတရားသဖြင့်လုပ်ကြတာကို ညီလိုကိုလိုစိတ်ထားကြတာကိုမောင်နှမအရင်လိုသဘောထားကြတာကိုညီမအရင်လိုကူညီကြတဲ့စိတ်မျိုးတွေမွေးဖို့ဟောတာပြောတာကိုအားမပေးလို့ဖြစ်မလားအခုတော့ခင်ဗျားတို့ကျတော့ဘုန်းကြီးလောကကြီးလက်ပွဲနေပါပဲများဘူးလားလို့အဲ့တော့တော်တော်ကိုစုစည်းဖို့မလွယ်တဲ့အခြေအနေကြီးကိုအော်နောက်မဆုတ်ဖယ် unity တွေ့လှောက်ရှားပြီးရုန်းကန်ပြီးတော့ခါတယ်အကျွေးတွေမကင်းဘူးဆိုကြားတယ်လို့ ကျောကအားပြီးလက်သေးနည်းနည်းတော့တပည့်တော်တို့တွေစိတ်တွေဇောတယ်နည်းနည်းတော့ရှော့ကြမှာသိမယ်ထင်တယ်လို့သက်တူတော့မှာလို့တပည့်တော်လည်းဒီတိုင်းပဲငါးနှစ်စီမံကိန်းဆိုကောင်းတယ်မှာနောက်ထပ်ဟိုသုံးဝါနောက်ထပ်နှစ်နှစ်ဆိုဒီဓမ္မယုံကြီးပြီးပြီမပြီးပြီဒီဆောက်လို့ပြီးပြီမပြီးပြီဖြစ်တယ်လို့လည်းအလုပ်လုပ်တော့မှာလို့ဆုံးဖြတ်ထားနော်ငါးနှစ်ပဲငါးနှစ်ပြီးရင်ဟိုဘက်မှာတင်ကြေးကွာသွားအောင်
တွေဟာလောက်ထုတ်ကြောတာတော့မသိကျင်တော့ဘယ်လိုလုပ်ကြမလဲဒီလောက်အတိခောက်ခဲအဝင်နဲ့နေတဲ့လူမျို
တဘောပေါက်သလားအဲ့တော့ကိုနဲ့တန်တာပဲကိုရလိမ့်မယ်ပန်းချင်ရင်တော့ကောင်းချီးထားပါဦးဇင်းတို့ကိုကိုကိုမေးပါထောင်ကြဘူးလားအပြင်းထောင်မကြဘူးရင်တောင်အတွင်းထောင်တော့ကြာဘူးတဲ့လူတွေကြီးပဲဟဲ့လူတွေတဘောပေါက်သလားလွတ်လပ်ပလားလွတ်လပ်သေးဘူးလားဘုချုပ်တို့ယူပေးခဲ့တဲ့လွတ်လပ်ရေတော့ရနေပါပြီအတွင်းထဲမှာတော့မလွတ်လပ်သေးပါဘူးအဲ့ဒီဘုန်းကြီးလည်းပါတယ်တဘောပေါက်သလားအမှန်ကိုအမှန်တိုင်းမြင်ကြသားအမှန်ကိုအမှန်တိုင်းကြည့်ကြသားအမှန်ကိုအမှန်တိုင်းသိအောင်အထုတ်ဆမ်းပါထောင်ကထွက်တဲ့နေတရားပါတယ်တော့ထောင်ကထွက်တဲ့နေဟောမှာဒီဘုန်းကြီးထောင်ထဲဝင်ရလို့မတတ်နိုင်တော့ဘူးဟုတ်မလားအဲ့တော့ဒီနေ့တကယ်ပြောတာပါအိမ်ထဲကြည့်လိုက်တယ်ဘယ်တော့မှအားရပြန်မရှိဘူးရက်ွက်ထဲကြည့်လိုက်လည်းအားရပြန်မရှိဘူးသင်းဖွဲ့တွေကြည့်လိုက်တော့လည်းဘာမှညင်ညွတ်မှုမရှိဘူးသလောက်ပွဲပြဲနေတာနော်ယုံသူယုံသားနဲ့တိုင်းသူပြည်သားတာမန်ပြည်သူပြည်သားကြည့်လိုက်ပြန်တော့လည်းမုန်းနေကြတာဘယ်လိုလုပ်မလဲတဘောပေါက်သလားပန်းကျင်ရင်တော့ကောင်းဖြစ်တာပါအရေးကြီးတာလေးကိုမိမဆိုလို့ပြန်ပြောပါမယ် freedom goes together with wisdom လွတ်လပ်မှုဟာအသိဉာဏ်နဲ့အတူတူတွဲဖြစ်တယ်ပြန်ပြောအသိဉာဏ်နဲ့နဲ့ရှိရင်နဲ့နဲ့လွတ်လပ်တဲ့အသိဉာဏ်များများရှိရင်အသိဉာဏ်လုံးဝပြည့်စုံသွားရင်လုံးဝလွတ်လပ်သွားပြီအတိညာလုံးဝမရှိရင်တော့ဒါပဲဒါမျိုးဦးစင်းတို့ဘာလို့ကြားမှာလဲဆိုတာသိကြတော့သိကြတော့ဟုတ်ပါလားထောင်ကလွတ်ချင်ရင်ဘာလို့ကြားမှာလဲဆိုတာသိကြတော့အတွင်းလွတ်လပ်ရေရောအပြင်လွတ်လပ်ရေရောဟုတ်လားအဲ့တော့အပြင်လွတ်လပ်ရေကိုအဓိပ္ပာယ်ရှိအောင်အတွင်းလွတ်လပ်အောင်ကြိုးစားကြဖို့ရှိတော့တယ်သဘောပေါက်သလားအေးအဲ့တော့ခုနကဖျားဟောတာမာရဗန္ဒနာနော်အပြင်ထောင်ကိုတော့ဗန္ဒနာဂါရစကလုံးနှလုံးမှတ်သွားအပြင်အထောင်တွေကိုပါလဲဗန္ဒနာဂါရဗန္ဒနာဆိုတာချုပ်တာခြီးတာတုတ်တာကန့်တတ်ထားတာအဂါရဆိုတာနေရာအဲ့အဲ့တော့ချုပ်ထားတဲ့အိမ်ဆိုတော့ဘာကြီးတို့ထောင်ပဲပေါ့အဲ့ဒါကိုဘုရားဟောမှာအတွင်းထောင်ကိုပြောတာမာရဗန္ဒနာဘာပါတဲ့လဲยีจินปุคคุรุติสิทธิ์ตันโลภะโทสะโมหะยัญญูภွေเรอาฆาตะเรงามะงาโสเรมมานะเรโกเตตามนาโลวนโตเรไอตัมมิสริยาสะเรกิเลสาเรเนญ่บัพเปจันเนเรสิทธิ์โกกิเลสาจูรีเนต่งหนองขันธายะเรสิทธิ์โกวากิเลสาถองเนมาจะเนเรสิทธิ์โกတန်ယမေတ္တံတိတ္တိပညာဖြင့်စောင့်ရှောက်နိုင်ကြပါပေကုန်၏ဒေတုမိမိရဲ့စိတ်ကိုလောဘဒေါသမောဟစတဲ့ကိလေသာတွေဝင်မလာအောင်တတိပညာနဲ့စောင့်ရှောက်နိုင်ကြတဲ့ပုဂ္ဂိုလ်တို့သည်မာရဗန္ဒနာကိလေသာမံကိုတွင်းရန်ဆိုတဲ့ထောင်ထဲကနေမောက္ခန္တိမုချာကိန်းသေးလွတ်မြောက်ကြပါပေကုန်လေတ္တိထောင်ကထွက်တဲ့နေပါတရားတော့အဲ့တော့တကယ်တမ်းပြောရရင်အိုးဘိုတို့အင်းစိန်တို့မှာထောင်မဟုတ်ပါဘူး32ဘုံလုံးဟာထောင်ကြီးပါဦးဇင်းတို့တွေထောင်ပြောင်းပြောင်းပြီးနေကြတာဟုတ်တယ်မလားအဲ့တော့ဘာလို့လဲဆိုတော့အတွင်းထဲမှာမလွတ်လပ်သေးတာစိတ်ကအတွင်းကိလေသာထောင်ကလွတ်ပလားလောဘထောင်ကလည်းမလွတ်သေးဘူးဒေါသထောင်ကလည်းမလွတ်သေးဘူးမောဟထောင်ကလည်းမလွတ်သေးဘူးမာနထောင်ကလည်းကိုယ်ထဲသာမနာလိုတဲ့အိတ်သာမေစရိယထောင်ကလည်းမလွတ်သေးဘူးဗျာကိလေသာထောင်ကအတွင်းထောင်ကမလွတ်သေးတော့အတွင်းစိတ်လည်းမလွတ်မြောက်သေးဘူးမှန်လားအေးအဲ့တော့ကြတော့လောဘအကုသိုလ်ကိလေသာကဟဲ့လားမလွတ်မြောက်တဲ့အတွက်ကြောင့်အကုသိုလ်လောဘစိတ်ရဲ့တွန်းအားနဲ့သူများရှိရာမတရားယူမှုအကုသိုလ်တွေလုပ်တော့ကျွတ်တို့အပယ်လေးပါးထောင်မပြောင်းရဘူးလားကုလိုဒါနကောင်းမှုလေးတွေသီလကောင်းမှုလေးတွေဟာ
ပေးကြလူကြတန်းကြအဲစောက်တီကြပြန်တော့ဟောလူပြည်နတ်ပြည်ဆိုတဲ့ဒုက္ကဋိထောင်မရောက်ဘူးလားအာဒုက္ကဋိထောင်ရောက်ခင်ဗျားတို့ကျွတ်စိတ်ချပါလားချတယ်ဒီနေ့မျက်စိမိတ်ဒီနေ့မကောင်းတဲ့စိတ်နဲ့နှလုံးသွင်းမှပြီဒီနေ့သေကြည့်ပါအောက်ထောင်ကြောင်းပါပဲဒုက္ကဋိထောင်လေတောက္ကဋိထောင်ကိုပြောရမှာပဲသဘောပေါက်ကြလားအေး 30 ဘုံဆိုတာခင်ဗျားတို့ပြောလိုက်မယ်အပေဘုံကလေးဘုံဘယ်ဘုံပဲလဲနောက်ပြီးတော့ဒီလူဘုံရဲ့အားဘုံနတ်ပြည်ကခြောက်ထဆိုတော့ဘယ်နှဘုံလဲအားနဲ့ခြောက်နှစ်ဘုံမင်္ဂနတ်တော်တော်မြန်လာပဲခဏတော်တော်တော်မြန်လာပဲအလေးချင်ရတယ်လို့ဒီမှာပါနော်အဲ့ဒါကောကာမဆက်တဲ့ဘုံလို့ခေါ်တယ်ဘာခေါ်လဲ ကာမဆက်တဲ့ဘုံထဲမှာဒုက္ခတိက၄ဘုံကာမဒုက္ခတိက9ဘုံနတ်ပြည်က6ထပ်လူပြည်ရဲ့ဘယ်နှဘုံလဲကာမဝဆရကုသိုလ်စိတ်တွေနဲ့ဒီကောင်းမှုတွေလောက်တာပရိသန်တွေကြိုးပေးရင်ဒီဆက်တဲ့ဘုံမှာအကျိုးပေးမယ်အကုသိုလ်တွေစိတ်တွေကအပယ်လေးဘုံအကျိုးပေးမယ်ဟုတ်လား လောကီကုသိုလ်တဲမှာကာမဝဆရကုသိုလ်စိတ်တွေကနတ်ပြည်လူပြည်ကိုအကျိုးပေးမယ်။သဘောပေါက်သလား?အဲကုလူဘဝရရတယ်တမထတွေအားထုတ်ဇန်တွေရောက်အားထုတ်အဲဇန်မလျှောစေနဲ့နော်။တေဂန်နိဒီဇန်နေနဲ့မလျှောဘဲနဲ့တေသွားလို့ရှိရင်နော်။ရူပဇန်ရတဲ့ဘုရားရူပဘုံရောက်မယ်။အရူပဇန်ရတဲ့ဘုရားအရူပဘုံရောက်မယ်။အဲ့တော့ဗြဟ္မဘုံဘယ်လောက်လို့? 20ကာမတုက္ကဋိတုက္ကဋိက9ဘောအပယ်က4ဘောအားလုံးပေါင်းတော့တကယ်တော့အဲ့30ဘောကထောင်မယ်30ဘောကဘာလဲအဲ့ဒီအပြင်ထောင်ထဲမှာဦးဇင်းတို့လက်ပတ်ပြီးတော့ထောင်ပြောင်းမနေရဘူးလားအကုသိုလ်ကြိုးပေးခြင်းတန်တော့ငရဲတရိစ္ဆာန် ပြိတ္တာအတုရကအပယ်လေးပါးထောင်အောင်မရောက်ကြဘူးလားအေးခုလိုကုသိုလ်ကံလေးတွေအကျိုးပေးထားပြန်တော့လူရွာနတ်ပြည်ဆိုတဲ့ဒုက္ကဋိထောင်မရောက်ဘူးလားအေးခုနလိုသမထတွေအားထုတ်လို့ဇန်တွေပါတွေရတယ်ဆိုတော့ဗြဟ္မဘုံမကုတ်ကုသိုလ်အကျိုးပေးပြန်တော့ဗြဟ္မဘုံဆိုတဲ့ထောင်မပြောင်းအောင်လား ထောင်ကြီးပါအတွင်းထောင်ကမလွတ်မြောက်သေးသေးအပြင်ထောင်ကလည်းမလွတ်မြောက်ပါဘူးဒါလေးပြောချင်တာပါဟုတ်တယ်မလားအေးတရားအားထုတ်လို့ဝိပဿနာအားထုတ်လို့သောတာပန်ဖြစ်သွားရင်သောတာပတ္တိမဉ္ဇဉ်ပူဇဉ်ရလို့သောတာပန်ဖြစ်သွားရင်အပယ်လေးပါးတကားပိတ်ပြီအပယ်တကားပိတ်သွားပြီဒါဖြင့်ထောင်ပေါင်းကျင်းမသွားဘူးလား အောက်ထောင်တော့မရောက်တော့ဘူးနော်ခင်ဗျားတို့ကျွတ်စိတ်ချရဘူးလားအဲဟောနေတဲ့ဘုန်းကြီးကိုစိတ်မချသေးဘူးကြားလားသဘောပေါက်တယ်နော်ပေါင်းလို့ရုံးဆိုတော့အတွင်းထောင်ကမလွတ်သေးလို့ဘယ်ထောင်ကမလွတ်လို့အတွင်းထောင်ကမလွတ်သေးသေးအပြင်ထောင်ကလည်းမလွတ်ပါဘူးအတွင်းထောင်ကတကယ်လုံးဝလွတ်သွားပြီဆိုအပြင်ထောင်ချလို့မရတော့ဘူးသဘောပေါက်တယ်နော် အဲ့တော့သောတာပန်နေဆက်အားထုတ်တဂရကအနာဂံနောက်ဆုံးယန္တာဖြစ်သွားပြီဆိုတော့ဗျာယန္တာဖြစ်သွားတော့လောဘရှိသေးလားဒေါသလည်းမောဟလည်းကိလေသာဆိုလို့ဘာမှဒါပေမဲ့ယန္တာပုဂ္ဂိုလ်ဟာတွင်းထောင်ကလွတ်သွားဘူးလားအတွင်းထောင်ကလွတ်သွားတဲ့ယန္တာပုဂ္ဂိုလ်ကြီးအိုးဘိုတဲထားတော့ထူးမလားသူ့စိတ်ကလွတ်လပ်နေပြီလေအင်းစိန်နဲ့ခြားတော့လေ ထူးမလားမထူးဘူးလေသူအတွင်းထောင်ကလွတ်သွားပြီခင်ဗျားတို့နားလည်လွယ်အောင်ပြောလိုက်မယ်ဗျာပြင်းနေမှာဆိုလို့ရှင်မောက္ကလန်ကြီးကြားဘူးလားဖရာအောက်တကိုးကြီးဆုံးမလားဘသူတွေရိုက်ခံဘုရားဓမ္မဘယ်လောက်တော့ဝိုင်းရိုက်လိုက်ကြတာဘာကြောင့်တော့ နီးသောအကြောင်းလည်းမြင်အောင်ကြည့်ဝေသောအကြောင်းလည်းမြင်အောင်ကြည့်ဒီဘဝကအကြောင်းကိုကြည့်ရင်တော့
ဒိဋ္ဌိတွေတိဋ္ဌိတွေကမနာလို့လို့နော်အဲ့ဒီမှာကိုသားသမီးတွေငွေပေးပြီးတတ်ခိုင်းတာမဟုတ်လားမောက်ကလန်သူကတကူကြီးတယ်ဆိုပြီးနတ်ပြည်သွားလိုက်ကြွားသွားလိုက်နတ်ပြည်ကနတ်သားနတ်သမီးတွေဟဲ့နင်တို့ဘယ်လိုကောင်းမှုတွေလုပ်လို့ဒီနတ်စီစဉ်ခံစားရတာတို့ဟာဖရာတပည့်တော်မှာတို့လူပြည်တော်ကဘယ်လိုကုသိုလ်တွေလုပ်ခဲ့ပါတယ်ဖရာအားကြောင့်ဒီမှာဘယ်လိုပိတ်မှန်နဲ့ဘယ်လိုခံစားန
ရှင်မောက္ကလံငရဲ့ကြွားတော့ပြောရှင်မောက္ကလံပဲကြွားတော့ငရဲ့ကြွားတော့ဟိုမှာခံနေရတာတွေပြေဦးလားငရဲ့တွေ့နေတာကြာလားနော်ဟုတ်တယ်မဟုတ်တယ်တော့ပညာရှင်တွေကသွားမိကြည့်ပေါ့ဗျာနော်အဲ့တော့သူတို့နာမည်တွေအကုန်လုံးအင်တာနက်တွေဘာတွေမှာကြီးညာထားတာပဲနော်ဝေနိုင်ကဘုံပြီးပညာရှင်တွေဆိုတာကြာလားနော်အတန်တွေတောင်မှပဲတင်ထားတယ်နော်ငရဲ့ကအော်တဲ့အတန်တွေတော့ တင်ထားတယ်မကောင်းတာလုပ်တဲ့သူဟာမကောင်းတဲ့အကျိုးရပါတယ်မှန်လားအေးအဲ့တော့ဒီဘဝမှာတောင်မှပဲတတ်ပြပြတော့မတရားမကောင်းမှုတွေလုပ်အဲ့တော့မကောင်းတဲ့လူတွေနေဖို့နေရာတတ်ထားအောင်လားဟုတ်ဘောနော်ကောင်းတဲ့လူတွေရောက်လို့ဘူးလားလို့ပဲနော်ကောင်းတဲ့လူတွေရောက်ရင်ရောက်တာပဲလားရောက်ရင်မဟုတ်တော့ဘူးဗျာ တဘောပေါက်သလားအေးအဲ့တော့ကြည်စမ်းရှင်မောက္ကလံကိုတော်ကြီးနီးတော့အကြောင်းကိုကြည့်ရင်တော့ဖြင့်အာမောက္ကလံကြောင့်ငါတို့မှာလက်လာပါရှားနေတာတဖြည်းဖြည်းနဲ့ကောဓမပဲကိုပါကုန်ပြီငါတို့ငတ်တော်မယ်မောက္ကလံသေမအေးမယ်ဆိုပြီးတော့ကိုးသားသမီးတွေပတ်စံပေးပြီးတော့တတ်ခိုင်းတာဒါမှရှင်မောက္ကလံတကိုးကြည့်တယ်မို့လား တကိုးကြီးတော့ကိုးသားသမီးတွေသွားဝိုင်းနေလေမိလားတိတယ်တကိုးကကြီးတော့ခေါင်ဖောက်ထွက်ကြောင်းခေါင်ဖို့ဖောက်ထွက်သွားတယ်ဘောလာထွက်တောက်ခေါက်ပြန်နင်းနှုတ်အောင်မင်းရောမှုတ်ကြည့်တော်နေကြတခါနောက်တခါလာဝိုင်းမြန်ရောတိတယ်ရှင်မောက္ကလံခန္ဓာကိုယ်သေးသေးလေးဖန်ဆင်းပြီးတော့တော့ပေါက်ကနေထွက်သွားတယ်မိသေးလား သမ्या ငါးရာလူသားသမားငါးရာပို့လို့ထောသားထွက်တော့နေနှင်းအောင်မိလို့ကတော့အမုတ်ချိတ်ပြမယ်လာကြကြရောတော်တော်ကြာတော့တခါလာဝိုင်းညာရောပတ်စံကယူထားပြီဦးဗျတတ္တိယအချင်းကြဇံပြန်နာပြန်လို့ရသေးလားအတ္တနမိမိဧကမတ္တဘဝတခုတော့ငါမြင့်မမြင်မိဘာနဘဘောမှာမရမရဲ့စကားနားယောင်ပြီးတော့ จุลลัญญ์มัสสังฆามีได้อกุโตกันอีอากัตตนะบาวงซวยเงินทาติภิกขุญัตตวาติอยู่อกุโตกันก็ซวยทาเปตจิบากันซวยทานุสินขาตรงก็มาเปไลโลไม่แผ่บาบีเมมะเมมีบานะปะดอเรขอทาบีตุโกไรตะเหมยองซองตันเพ็ดบีย้ายเข่ดาลิ အဲ့ဒီအကုသို့ကြောင့်ငရဲကြတယ်ဗျာနှစ်သိမ်းပေါင်းများစွာအဲ့ဒီအကုသို့မကုန်သေးဘူးဗျာအဲ့ဒီကံအကျွေးကြံဆွဲထားတာဇံပြန်လို့မရတော့ပေးတတ်ခြင်းအရိုက်ခံလဲရတယ်မို့လားရိုက်လိုက်သမားတော့ဗျာဒေါသထွက်နေတော့စာအပြောတာတော့ဘလောက်အယိုးတွေစကွဲလို့ကြည်တယ်စကွဲလို့ကြည်ပြီးတော့လေခေါင်းကနေခြေနောက်ထိကို ပြော့ဖတ်ပြီးတော့ခါဟိုအမုတ်ကလေးလုံးနဲ့ကြိတ်ထားလို့လေးလို့ရအောင်ပဲထုတ်ရရတာပြီးတော့အဲ့ဒါခြုံပုံကြီးပေါ်မှာဟိုတာလပတ်ကြီးလို့ခါပြစ်ထားတာသေပြီးဆိုပြီးတော့မှတ်တာနော်အက္ခသာဝကမြားရဲ့ဓမ္မတာတစ်ခုရှိတယ်မြတ်စွာဘုရားထံမှာခွင့်မပန်ပဲနဲ့ပြိဋိဘံဆံရိုးထုံးစံရှိတယ်အဲ့တော့စာကပြောတာကတော့ ဇန်တိဟူသောထုံးဖွဲ့ခြင်းဖြင့်ကျေမွသွားတဲ့ခန္ဓာကိုယ်ဇံဝင်စားပြီးတော့တစ်ခါပြန်ပြီးတော့ဆက်ဆက်ထုံးဖွဲ့ပေးပါကောင်းဝင်ကနေပြန်ပြီးမြတ်စွာဘုရားထံခွင့်ပန်၍ပရိနိဗ္ဗာန်စံတော်မူသည်အတွင်းထောင်ကလွတ်ခဲ့ပြီအတွင်းထောင်ကရှင်မောက္ကလံကြီးမလို့ဘူးလားအတွင်းထောင်ဆိုတာဘာထောင်ပြောရတော့ ကိလေသာထောင်မထောင်တော့လောဘကလည်းလွတ်ဒေါသထောင်ကလည်းလွတ်မောဟထောင်ကလည်း
ကိုခန္ဓာကိုငါဆိုတဲ့အတ္တဆိုရင်မရှိတော့ဗျာဒါလပတ်ကြီးလို့လိတ်လို့ရအောင်ထူတာနဲ့တာကိုမနာတဲ့စိတ်မှာမနာဘူးကိုမပဲနာတယ်စိတ်မှာတော့စိတ်မှာမနာလို့ကိုသားသမီးတွေကိုဂိုင်စိတ်ရောဆိုးလားအပြစ်ကိုတင်လားလက်သေးနဲ့ရောပြန်ထိုးလားအိုးကြောက်တော့နေနဲ့ဝိုင်းထူကြတာအသာပါပဲဗျာအဲ့တော့အတွင်းထောင်ကလွတ်ပြီးသွားတဲ့ယဟန္တာ အပြင်းထောင်ချလို့မရပါဘူးသူ့တတ်တာတော့မှမလုပ်တော့ပဲနဲ့ပဲတဘောပါပြီနော်အတွင်းထောင်ကလွတ်ရင်ပြင်ထောင်လဲဒါပြကောက်ချက်ချကြည့်အောင်အတွင်းထောင်ကဘာလို့လွတ်သွားတယ်လဲကိလေသာသေလို့ဘာသေလို့လဲကိလေသာသေတာဘာရှိလို့ဘာရသွားလို့ ညံရှိသွားတော့ရဟန္တာဆိုတော့အရတ္တမေအရတ္တဘုံညံမရဘူးလားအရတ္တမေအရတ္တဘုံညံပဲကိလေသာမတတ်ဘူးလားကိလေသာသေသွားတော့အတွင်းထောင်ကလွတ်ပြီပေါ့အတွင်းထောင်ကလွတ်တော့ပြင်ထောင်ကလည်းလွတ်တာပဲ30တဘုံကလည်းကျွတ်တာပဲအဲ့လိုမဟုတ်သေးသေးရွေ့တော့ခင်ဗျားတို့ကျွတ်တို့ဒီအမိဝမ်းလည်းအောင်းရအောင်ပါပဲအမိပိုက်ဆိုတဲ့ထောင်လည်း ကြအောင်ပါပဲတဘောပေါက်လားအေးအဲ့တော့နတ်ရွာသူကတိလူပြည်ဆိုတဲ့ထောင်လဲကြအောင်ပါပဲသုံးဆက်တဘုံကမလွတ်သေးသေးခင်ဗျားတို့ကျွတ်တို့ထောင်ကလွတ်ပလားထောင်ကဘယ်နေ့ထွက်ကြမှာတော့မပေါက်သေးဘူးနော်အသိဉာဏ်ရှိတဲ့နေ့ထွက်မှာဘယ်နေ့ထွက်မှာလဲဘယ်နေ့လွတ်လိုက်ရမှာတော့ ပေါက်သွားပြီပေါက်သွားပြီထောင်လဲနှမျိုးလွတ်လပ်မှုလဲနှမျိုးပါအပြင်ထောင်ရဲ့အတွင်းထောင်ရဲ့လွတ်လပ်မှုကလည်းအပြင်လွတ်လပ်မှုရဲ့အတွင်းလွတ်လပ်မှုရဲ့နော်အတွင်းထောင်ကနေစိတ်ကလေးလွတ်သွားရင်အတွင်းလွတ်လပ်မှုမရဘူးလားအတွင်းလွတ်လပ်မှုရရင်အတွင်းထောင်ကမလွတ်ဘူးလားအတွင်းထောင်ကလွတ်ရင်ပြင်ထောင်ကလဲ 30တဘုံထောင်အကိုလွတ်သွားတာပါအဲ့လိုမဟုတ်သေးသေးတော့လဲနေကြအောင်မဲတဲ့အဲ့တော့ထောင်ကလွတ်ချင်ဘာရှိအောင်ကြိုးစားသဘောပေါက်ပြီလားအဲ့တော့ဖခင်လက်ထက်ကဇာလန်းလေးတစ်ခုခတ်တူလိုလေးပဲချုပ်ပြောပြမယ်ခင်ဗျားတို့အာလုံးကြားပူးပြီးသားဖြစ်လိမ့်မယ်ဥတုခကြီးဇာလန်းရိုက်ပြီးတော့ဒီဘုရားလွှင့်ဘူးတဲ့မှတ်မိကြမလားမသိ ဇောလိမ့်မှတ်တယ်ပြောဆောင်တာယဟန်စားရတော့စန္ဒနာကြည့်လိုက်ရတယ်မဟုတ်လားအဲတာဝတိမြို့မနိကာရကုလူပကတိတ္တယဟန်မနိကာရဆိုတာမနိဆိုဗရမ्या ကာရဆိုတာကလုတ်ဗရမ्या လုတ်တယ်ဆိုတာဗရမ्या တူးတော်ပြောတာမဟုတ်ဗရမ्या သွေးတာ ဗရမ्या သွေးဓမ္မကိုပါဠိလိုမနိကာရလို့ခေါ်တယ်။ဘာခေါ်လဲ?ကုလဆိုတာအိမ်။ကုလဆိုတာအိမ်။မနိကာရကုလဆိုတော့ဗရမ्याသွေးတဲ့မိသားစုရဲ့အိမ်။ဥပကဆိုတာကန့်ရောက်တာတိတ္တဆိုတာကကိုရိုလေးရဲ့ဘွဲတော်။အဲဗရမ्याသွေးတဲ့လင်မယားနှစ်ယောက်တို့ရဲ့အိမ်ကိုသူတို့ကလည်းပင့်ထားလို့နေတိုင်းဆုံးခံဆုံးဖုံးပေးကြွတဲ့ ยะหันโตเตตะโจ้งอยู่ไปพะยาดีซาจ้องนี่ฮ้อเก็บดูดิเออดิโคโรเลียดีไอ้มาซ้นซ้าจั่วละ12นาทีต้องชื่อกะเป็นนาทีเลยเออไม่ยินดีล่ะยินดีล่ะยินดีတော့ปกติมันไม่จั่วเนี่ยป้อตะนี้တော့ไอ้มาโอ้ตะกากะอะต้าให้เฉ็ดพูดเลยคราวนี้ အသားတွေကိုခုတ်ထစ်စင်းပြီးတော့ဝါပြုတ်နေတော့ဟိုဖြက်နေတော့မှာလက်ကလက်သွေးတွေနဲ့ပေါ့အဲ့ချိန်မှာကောသလမင်းကြီးရဲ့အဲ့အမှုရမ်းတယောက်ကဘယင်ကစေတို့လိုက်လို့ပါဗျာဟောဒီဗရမ्या ကိုဘယ်ပုံစံနဲ့သွေးပြပါဘယ်လိုကြိုးထိုးပြပါဆိုပြီးတော့လာအပ်တာအဲ့တော့သူကအသားတွေကန်ရင်းနေပဲလက်ခံလိုက်တယ်လက်ခံလိုက်တော့အကိုရိုလေးကလည်းဆွမ်းဆွမ်းစားဖို့ရောက်နေပြီနော်ဒီနေ့လို့ဆိုရင်တော့ခင်းထား
ြင်လို့နေမှာပေါ့နော်အဲ့တော့
ซ้อมบ่เปลี่ยนเตลุชิงเลยซ้อมก็จับปีนี่มาบ่ญาเฮ้ยก็กูเช็ดมาเลยสรุปคณะซ้อมหมองบ่ซ้อมอีเลยยกขึ้นยกลงมาบ่ญาญินดีดาโอ้ไอ้มากอรอลิชิเล็กขันไล่ไปแล้วจุกคลีบ่ขณะตีนท้าแกเล็กก็อตาฤไก่ท้าတော့ต้วยฤเนี่ยเปนี่တော့ปรมยาลงเลยอ่ะต้วยฤเนี่ยเยญีหน้าเนี่ยถั่วเพชรจินတော့ไอ้ไอ้มาโจจาตะบองมวยท่าโจจาก็ไอ้กะละคลีบ่อพ้องหมอตีนท้าแกเด้ ဗရမရုံလေးကသွေးတွေနဲ့ပေးနေတော့ဗရမရုံဘယင်ဗရမပသူဗရမတော့ဗယင်ဗရမဟိုအဲ့မှာတားတင်မှတ်ပြီးတော့တခါမျိုးချကိုရိုလေးကမြင်းနေတားချိန်လဲမရမျိုးချအဲ့ချိန်မှာခုနကတခါကခဏတင်ထားခဲ့တာနောက်သွားပြီလက်ဆေးလက်ဆေးချက်ဖို့ပေါ့ဒီခုတ်ထက်ပြီးတော့ ပြန်လဲလာရောဗရမရတော့မရှိဘူးခုလေးတွေကဒီနဲ့ချတယ်ကြာကလပ်တင်ထားခဲ့တယ်ခုလေးတွေပျောက်တယ်နောက်သွားပြီးဖို့ကြောင့်နေသွားပြီရှင်မခုနကဗရင်ဗရမအတ်သွားတယ်ကြိုးထိုးဘူးရှင်မယူသလားဟောတော်ရုပ်စောကဖို့ပြင်းတယ်ယူပါဘူးဒါနဲ့သားတွေသမီးတွေတယောက်ချင်းမေးတယ်တာ ကိုယ်ကဘယ်များလေးယူမိလားတို့ဆန်းနှစ်နှစ်အိမ်မှာဆုံးဖုံးပေးနေကိုရိုလေးဆိုတော့ဆွဆွဲရလက်ခက်သားခြားရလက်သူ့ရှည်ရင်ကိုလေးဒီနားလေးခြားခဲ့တာခုဤလက်ဆေးပြီးပြန်လာတော့မရှိတော့ဘူးဆိုတော့အိမ်မှာမင်းတို့သားလည်းမယူသမီးလည်းမယူဇနီးလည်းမယူတော့ဘု து ပဲထင်တိတ်တာယဟန်ဘွဲတော်က ဒါနဲ့သူတန်းတော့မပြောသေးဘူးကိုရောမလျှောက်သေးဘူးရှင်မမိမနဲ့တော့တိုင်မြင်သေးတယ်မင်းလည်းမယူဘူးတားလည်းမယူဘူးသမီးလည်းမယူဘူးငါလည်းဂူလေးတွေချခဲ့တာငါလက်ဆေးပြီးပြန်လာတော့မရှိတော့ဒီကန္နာတော့ကိုရောယူတာပဲဖြစ်မယ်ဆိုတော့မိမရှင်းနေတော့မစွတ်ကောင်းမစွဲကောင်းကျမတို့အိမ်ကြွလာတာဖြစ်ဆက်နှစ်နှစ်တော့ရှိတယ်ဒီလိုဖောက်ပြန်တဲ့အလုပ်မျိုးမူရာမျိုးကျမရမ်းတော်လေးတစ်ခါမှ မမြင်ဘူးပါဘူးချင်းမဟုတ်ဘူးกว่าတဲ့မင်းလည်းမယူဘူးတဲ့ငါလည်းခုမှကိုချပြီလက်ဆေးသွားတော့နေกว่าတားလည်းမယူသမီးလည်းမယူဆိုတော့ရမ်းမို့လို့ဘယ်သူဖြစ်မလဲဆိုပြီးတော့ရှင်ဖျားတဲ့ပထမသားတွေကြီးပြောတယ်ရှင်ဖျားဒီနန်းခုနရှင်ဖျားရှေ့တယ်တပည့်တော်ချထားခဲ့တာဗရမရူးသလားတဲ့တခါကြီးမယူဘူးတဲ့မယူဘူးတဲ့ ဟောရှင်ဘုရားရှင်နေပြီးတော့ဒီမှာခုနလေးပဲချထားပြီလက်ဆေးသွားတော့လေကိုမရှိတော့ဆိုတော့ရှင်ဘုရားမယူဘူးဆိုတာဖြစ်နိုင်မှာမလားကိုတော်လေးကဂျိုးကြမျိုးတာမမြင်ဘူးလားမြင်သလားမြင်ပါဘူးဒါပေမဲ့ဂျိုးကြလေးမျိုးလိုက်တာတခါကြီးလို့ပြောရင်ဒီအကြောက်သေးသမားဂျိုးကြကိုဘာလို့တော့မလဲတတ်ရင်ကိုဘယောကမပါဘူးလားကိုဘယောကပါမယ်ပေးတတ်တယ်ရန်တော်လေးကတရားရှင် ရန်တော်လေးကပါတော့တရားရှင်ဆိုတော့ကိုကြောင့်သူများဒုက္ခရောက်မှာလိုလားရဲ့လားမလိုပါဘူးမထားကိုကြောင့်သူများဒုက္ခရောက်တာလိုလားနေကြတဲ့သူတွေလောကကြီးများနေတာမတရားရှင်တွေများလို့တရားရှင်ကနဲနေလို့သဘောပေါက်လားဗျတရားဝဲတွေခင်ဗျားတို့နာရင်နဲ့ရောက်အောင်ထဲကြသမ်းမှာယင်နဲ့ရောက်အောင် နှလုံး သွင်းကြသမ်းမှာနာပြီးပျောက်ဖြောက်မလုံးကြသမ်းမှာနဲ့ဓမ္မဂရိကလေးလည်းအားရင်ပေါက်လို့မကောက်လေတောင်ဖြတ်ကြတော့မယ် นาบี้เปี่ยวไม่ลุกจักเนี่ยเนาะเตียนะလုံးသားတဲ့ရှိမှတရားရှင်ဖြစ်မှာမဟုတ်လားအေးတရားရှင်ဖြစ်အောင်လို့တရားနာကြတာတရားကျင့်ကြတာလို့သဘောပေါက်ဟုတ်မလားမပြောဘူးဗျဒါနဲ့ဟိုကမေးရင်မေးနဲ့ဒေါသထွက်လာပြီကိုရောမှမယူရင်ဘယ်သူမှယူမဲ့သူမရှိဘူးပေးပါတခါကြီးဦးစင်းမယူဘူးဒါဖြင့်ဘယ်သူယူလဲကိုရော ထွက်မလာတော့ဘူးနှုတ်ကကိုရိုလေးမြင်နေတော့ပြောရလားပြောရင်ကိုယ်နှုတ်ထွက်စကားကြောင့်ရိုးကြလေးပါဖြစ်တော့မှာငါအသက်ပဲသေးခံမယ်ကြာတော့ဒေါသထွက်လာပြီဒီလောက်ရှိတဲ့ကိုရိုလေးမိမတားသေးတယ်ဘုန်းကြီးရမ်းမလုပ်ပါနဲ့တော့တဲ့ကိုရိုလေးကဆက်နှစ်နှစ်တောင်ရှိပြီဂျင်းညိုဘွေရပါရှင်မိမတားတယ်ဒါပေမဲ့လို့စဉ်းစားကြည့်ပေးတတ်ကြည့်လို့ဗရမရဘုသူ့ဗရမရတော့
Payin paramya, payin paramya pyan ma a nai yin tu. Ba ja ma. A ne song lo thong ja ma. Tami da su lo chun phit twa nai ne thong ja wa nai ne mo la. Thong ja jin la. I thong lo do lo jao jin no. Pyin thong jao de law ta a twin thong jao ja yin. A pyin thong ni thong lo ma mo hu. Tabo paw da la. Sekali itu kono yudha jadah ma. Apin thong jau tu lau ta, aduin thong jau jayin. Apin thong ni tau, lo ma mahu tau. Apa pahal ni no? Ero, kura apin thong ni si ni ra. Aduin thong ni miya ni lo ba. Era li tu bapak ya. Dane doda chwe la ro. Miyo ngayo tam suya do tu lo jom siya me. จ้องผิดมั้ยจ้องผิดก็ไม่กล้างาท่องช่มั้ยบะยิ้นปรมญาว่ามะผิดพูดเลยสู่ตะคาโดราตะตะเนี่ยโจรช่องตั้วซวยโกรอเลเว่นฉีรอดาเลเว่นฉีไอ้มายายตะเปียโกรอเปียวโกรออยู่ดาบ่หุล่ะปรมญาเปเลเว่นโจรเนี่ยฉีวินซอตะคาไอ้อ้าวไอ้โบ้อ้งเนี่ยพ้นอยู่ย่ายจ้าโจรเนี่ยตกไปแล้วโจรเนี่ยตกอีพ้นอีบาลง ยาวตวยตมาบดัวย้ายเลยอ่ะโตตูบาลุย้ายเลยโนเนเนเลสิ้นซาจีนสิ้นซาจีนโกรอเลเล็ดดิเลบาเนตุกถาโตโจเนตุกถาเลถั่วมะเปลี่ยนเนี่ยฉิรอบดิเลโจเนตุกถาเลเลเบ้งโหเลโจเนฉิถาเลอะมาป้าเลยอ่อหน้าเลยอ่อกองลงใครวะยินโตเนกองตึ้งจ่มย้ายตาจ้ะ ใหญ่တော့ကိုရုံလေးပါဇတ်တရားလာကနှာခေါင်းနေအောင်သွေးတွေပွက်ပွက်အံထွက်တယ်စီကြပြောရလားပြောပါဘူးဂျိုးကြလေးမြူတယ်လို့ပြောရလားငါတပ်ပဲသိခံမယ်ငါနှုတ်ထွက်စကားတီးဟူသောဝစီပြောကကြောင့်သူများသက်သေးတာမျိုးလုံးဝဖြစ်စေတရားရှင်ပါပါလေသူများဒုက္ခရောက်မှာသိပြီးတော့စောင့်စည်းတယ်နော် ကိုနှုတ်ကြောင့်ကိုကြောင့်သူများဒုက္ခရောက်မှာစောင့်စည်းနိုင်စွမ်းရှိမှတရားရှင်သဘောပေါက်လားအေးအဲ့ဒါတွေများစေခြင်းလို့ကျွတ်တို့ပင်မခံတရားဟောနေတာပါနော်တရားနာပြီးတရားတန်ဖို့သိကြစမ်းပါဦးဇင်းတို့မဟောနိုင်တော့တဲ့နေ့ရပါပါနော်မဟောနိုင်တော့တဲ့နေ့ဆိုတာကလည်းအဲကျမ်းမာရေးပေါ့လေကျမ်းမာရေးကောင်းနေတော့မှန်းထားတဲ့နေ့ထိဟောအောင်ပါပါနော်နောက်ကြရင်တော့တပြေးပြေးတပြေးပြေးစာရေးဖို့ပါ ပလင်မောရှင်းမယ်အချိန်နေလျှော့မယ်စာရေးခြင်းနေယူမယ်စာကြည့်ခြင်းနေယူမယ်ပဋိပတ်အားထုတ်ခြင်းကိုယ့်အကိုအချိန်လေးမှန်မှန်လေးတရားလေးအားထုတ်ပိဋကစာပေလေးကြည့်ကိုယ်စိတ်ကူးထဲမှာစာကြည့်တာရောတရားအားထုတ်တာရောကြောင့်သွေးမိတဲ့အလွေးကောင်းလေးတွေကိုယ်လူမျိုးတွေစာရွက်ပေါ်ချရေးပြီးတော့စာပင်နဲ့ကိုယ်လူမျိုးကိုယ်နိုင်တဲ့လောက်ကြိုးပြမယ်လို့အဲ့လိုစဉ်းစားရည်ရွယ်ချက်ချထားလို့တော့ကြိုးအောင်냐
ဒီပြေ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 ကိုကတော့မနှံ့သေးဘူးကျမကြီးကောင်းရင်သွားအောင်မယ်เนาะညီမကြီးအနှံ့သွားအောင်မယ်အခုကရင်ပြည်နယ်ရောက်ပြီပြီเนาะကရင်ပြည်နယ်ရောက်ပြီပြီဆစ်တပ်တွေစောင့်နေခေါ်ခဲ့ရတယ်เนาะကချင်ပြည်နယ်ရောက်ပြီပြီကိအိုင်အိုနဲ့ဒါလော်ကြီးရောက်ပြီပြီเนาะရှမ်းပြည်မရောက်သေးဘူးရခိုင်ပြည်မရောက်သေးဘူးချင်းပြည်နယ်လည်းရောက်ပြီပြီအတော်ကြီးဓမ္မဒရနဲ့အခုကျေးဇူးရှင်ဝိုင်းဟောဆရာ
ဒီတဲ့ကြမ်းမှာရေကောင်းလို့ဖြစ်နိုင်တယ်တတိပဒံတရားကိုနိုင်ငံညာတိုင်းပြည်ကြီးရောက်အောင်ဖြန့်ကျင်သေးတာနောက်တပြည်ပြည်ကိုကန့်တတ်ချက်တိုင်းညာအိတ်ခရီးတွေမလိုက်တော့ဘူးအဲ့ဒီကနေမှတပြည်ပြည်နောက်ဆုံးပြီးတော့မိုင်ဘလောက်တွင်မယ်30တွင်မယ်ဟောတော့မယ်အဲ့ဒီကနေတပြည်ပြည်နောက်ဆုံးမြို့ပေါ်လောက်ပဲဟောတော့မယ်အဲ့ဒီနောက်ဆုံးမြို့ပေါ်ကိုမဟောတော့ဘူးကျောင်းလာရင်တော့ဟောမ
ကျောင်းလာလဲမဟောတော့ဘူးစိတ်ချမ်းသာခြင်းဟောဒီအားထုတ်တာပဲအတွင်းထောင်ကလွတ်မှာအပြင်ထောင်ကအပြင်ထောင်ကမလွတ်သေးတာအတွင်းထောင်ကမလွတ်လို့ပါလွတ်လတ်တဲ့လွတ်လတ်မှုအစစ်ကိုလိုချင်ရင်လွတ်လတ်မှုနဲ့တန်တဲ့စိတ်ဓာတ်မွေးကြပါလွတ်လတ်မှုနဲ့တန်တဲ့အတိညာဉ်ကို
มวยจะว่าโหมาชินซันไอ้มายัดเสร็จตาเนี่ยบางคนตัวไอ้ลูกยัดเสร็จซันนั้นเนี่ยโกเองจั่วละโกตาลิลูกเว้ยดีโกรอเลยอ่ะแหละดีจောက်ด้วยตะมาเนี่ยตะกะมะโหมีบะลูกเว้ยแต่เราซันนั้นเนี่ยจั่วละละตันโหสินเลยชื่อแล้วมันชื่อโหลแหละไอ้นี่ได้จั่วละพ่อเปียหุ้ดมุล่ะแกบาลูกย้ายตาแหละสิ้นซาซันตู้เย็นเนี่ยเมียงจีซาบ้าจ่องย้ายตา ฮารีบรมีบัญญัติบรมญาติปัญญาอันไหนงาโอ้งามีตาสุก็ท่องจ่าတော့มั้ยจွန်ผิดတော့มั้ยဆိုတော့ตอกาမှန်လားသူရင်ထဲမှာရှိမလဲဟုတ်လားအတွင်းထောင်းတောကဘာလဲအတွင်းထောင်းတလောက်ငါဆက်နှစ်လို့ဆုံးကတ်လာတော့ကွာကိုလေးတွေကိုလေးသူရှိတယ်မဲငါဗရမညာချထားခဲ့တာ กูเล็กๆตัวสิรู้กูเปลี่ยนล่ะไม่ชื่อซอกูซ้นตะกาตะกะมาปิสิตองมาเลยตะหลอกยกมาเย็ดแต่โกรอดอตายินเนี่ยเมียงพี่น้องอตวินทองดอตาหาว่าแลทองมั้ยทองมั้นติยังเหมียวรู้จุตุสิกฤติทองอ่ะลွတ်ออกลွတ်จ๋าแม้อตวินทองอ่ะลွတ်ยังเปลี่ยนทองอ่ะแลลွတ်ပါတယ်อตวินทองอ่ะตะเกลွတ်ยังเปลี่ยนทองฉะลุไม่ย่าတော့บ่าว 30จ่ะนครซีจ่ะบ่รอบ่ลงมาบ่เปล่าเอ้ามาโจยอีโหดคาโดดาถั่วเนี่ยผุ่ชายดอกบ่ซื่อบ่ย่อตั๋วได้ไปเอ้ามาตุ้ยดิซีจ่ะรอตุ้ยน่ะหญีน่ะย่ารอโจจ่ากาคาเดลาพี่รอไอ้โกรบะซักกะนครอ่ะถั่วเดตุ้ยดิลาตอกตอกดอฮู้ดอดาถั่วเนี่ยบ่ผีลุยะฮั่นเมดาบ่ผีลุ ดีโจจาสุกลุกก็เลยสุดท้ายอ้อเนี่ยไปกั่นฉะเลยจ้องสลุกเตะกั่นฉะเตยโจจาสั่นกันเลยสุดเตยโจจาบ่ผิดตัวยันดอกเลียไอ้มาเมลงนี่ตาพ่นจีโจจาไม่หลุดดอกตะกาเด้งาเลยเป็นกาโจอิงผีไปบ่โอ โทษอ่ะไม่ถูกเปียจุกก็ซาพายเนี่ยเลยเลิกฉิไม่ได้ล่ะอ้ออะกูเค้าเนี่ยรู้ပြောจริงล้นโหลดาอี้ลัวกูမျိုးเปียเนี่ยนั่นပြီးတော့ตะไงยินแท้ก็ရှင်นี่ก็คือမျိုးแท้กูกาบอมมาซินซาล่ะดาดีเดียวทองอ่ะถั่วเด้นี่กาบอมมาซินซาล่ะดาดีเดียวก้องเสร็จเลยเว้ยบ่าวลงสู้กูก็กาบอมมาทองจ่าล่ะโหเปียเนาะเออ ပြေးတက်ကိုပြင်းမှာဆိုလို့ဇလန်းလေးနဲ့ပြောကျင်သေးတာပြောကျင်သေးတာဒီဟာတီးပြီးရလွှတ်ထားလဲတိတယ်ဒါမှမဟုတ်လိမ့်ပတ်လဲအောင်သေးသေးချာချာစာကဖတ်တာမရှိဘူးဟုတ်ကုတ္တခကြီးပြထားတာပဲကိုလည်းကြည့်ဘူးထားတာရှိတယ်စာထဲကတိကျသေးချာတိပြီးပြောကျင်တာဒါနဲ့တကယ်ချင်းတဲကုန်းရှင်တကကြီးဖုံးလိုက်စတယ်ဦးစင်အဲ့ဒီဇလန်းလေးရှာထားပေးသားမှာဓမ္မပရမှာရှိတယ်အဲရှာထားလိုက်မယ်ဆိုတာသူစီမြန်မြ
ตบอกปอกบล่ะฮ้ออยู่หน้ามาล่ะเค้าไม่รู้ป่ะเตียวะนี่นาบ่มะเน่รอบ่บลุตบอดาฤเนี่ยนาเนี่ยจ๋าแลอยู่ปัญญาธรรมปัญญาธรรมเตียะฤนาพี่รอเตียะบะลောက်ไม่ရှိตะเลยซอพุ่งนี้ปลายนี่เด้งาพุ่งนี้เด้งาโดธรรมกฐิกญาก็ปิตะบะลောက်ญาตานี่โดธรรมกฐิกรอ6กัลโลเด้แกเฮ้แก ငါတို့ဓမ္မကတိကရတော့ဓမ္မပုဇာဘလောက်တောင်ရတာဟောနင်တို့ဓမ္မကတိကတဲ့၃သိန်းသာတယ်ဟောတရားနာရီတယ်ကြားတဲ့အတန်းနေဘယ်မှာလဲတရားလို့မေးခြင်းလဲအလိုလိုမှတိုင်းပြီးအစိမ့်စိမ့်မှာကွဲနေရပါသခင်များတို့ကဖုန်းကြီးတွေခွဲအောင်မလားတဘောပေါက်သလားပန်းခြင်းရင်တော့ကောင်းဖြီးပါတိကျသမ်းမှာ ကျတော့ယဟန်လောကလည်းငါတကာရကမသူတကာရကမဆိုရင်အစွဲတွေချော်တယ်မီမှန်လားအဲ့တော့ဘုလားမင်းဒီတရားဟောပြီးနားမယ်ဆိုလည်းနားမပြရှင်းလားကဲအဲ့တော့ကိုရော်လေးကိုဘာဖြစ်လို့ဒီလောက်ရက်ဆက်ဖြစ်သွားတယ်ဆိုတော့အတွင်းထောင်နဲ့ကြနေလို့သူစိတ်ကဘယ်ထောင်နဲ့ကြလဲသောကထောင်ပြီးတော့ဒောသထောင်
ငါသားငါသမီးဆိုတဲ့အတ္တဒိဋ္ဌိတက္ကဒိဋ္ဌိထောင်ဟုတ်လားဒီပရမညာသာဘယ်ပြန်မအနိုင်ငါသားငါသမီးအုံကျုံဖြစ်မယ်ဟုတ်လားအတွင်းထောင်ကမလွတ်တော့အပြင်ထောင်လဲမလွတ်ဖို့ပေါ့မကောင်းဘူးအကုသို့ကြီးလုံးပြီးသေးပြီးရင်သူအထက်ထောင်သွားမလားအောက်ထောင်သွားမလားတာယာဝိလာသဘောပေါက်တယ်နော် เออไอ้มายันเนี่ยงาแลเป็นอ่ะโจอิญဖြုတ်ไปบ่ปี้ยิงโจจ๋าอะแต่ฉี่ดีดล่ะไม่ฉี่တော့กูล่ะงาอูจีไปบ่แลเป็นอ่ะโจตั้วဖြုတ်ไปตั้วจีเลยโจอะแต่ฉี่ดีล่ะโจจ๋าอะแต่ไม่ฉี่တော့กูอะเตนี่กรอะโจจ๋าเตตโลกรอแล้วเตยอ่ะแม่โดดาท่องไปท่องเนาะ จုတ်တော့มาเฮ้ยเนี่ยถองเนี่ยจ่าเลยไม่ตีบ่เนาะขันยะโหยินเนี่ยณะลงตาเนี่ยมาอูฤปั่วราเนี่ยน้องไล่ฤอูฤปั่วราเนี่ยจုတ်တော့มาไอ้เฉยตั้วญินตีတော့ป่าวล่ะตบบ่ป่าวตะล่ะลูกเตียฮ้อราลွယ်เด้มะเพิ่นเนี่ยตบบ่ป่าวเด้เนาะถองอ่ะถั่วได้นี่ฤญีတော့มาตะคาเด้มาไล่แม้เอ้ดิไม่ลงเนี่ยดีไดแม้ดีกวยโหดีไดถုတ်ชินล่ะดีไดแม้ถုတ်ลงอ่ะเอ้ดิไม่ลงเนี่ย อารมณ์ตีเสียจริงโหล่ห่าตบบ่ปอกล่ะเนาะดีตะบวนฮ้อบิบ่ฮ้อล่ะบ่ฮ้อတော့ဘူးเนาะซ้นขันซ้ําแม้สาเย็บแม้เนาะปริปัตอ้าถ่มแม้ด่าแหละอารมณ์จริงเนี่ยหลูลาแก่เตย่าตะแกหลูจริงเนี่ยหลูลาแก่พุ่งนี้เปลี่ยนจริงเนี่ยหลูไม่ลาแก่เนี่ยရှင်းล่ะตบบ่ปอกล่ะเตย่าฤนาบิเค้าเนี่ยรู้จริงเนี่ยเตย่ายอกอ๋อแท้ซ้ํามาเตย่านาบิบาบิโลไม่เตย่าได้สิทธิ์มวยนี่ตะแหละเตย่าบ่ฤโลอ่ะกงจะไม่เหมีย
ကျွန်တော်အဲ့ဒါလို့စဉ်းစားဓမ္မပူဇာအတွက်မကုန်ဘူးလားကုန်ရတယ်ဗျနော်အပြင်းမှာဆိုရင်မန္တန်ငါရတယ်ဖြားရီငါရတယ်မီးစက်လည်းငါရတယ်ရိုက်ကူးရေးပရောဂျက်တာဟောတရားတော်ဝင်ဖြစ်ဖို့ပိုက်ဆံနေမကုန်ဘူးလားအများကြီးကုန်တာကိုကုန်လို့ကျောက်ကကွန်မြူနတီနဲ့ပြောနေတာမဟုတ်ဘူးဗျကုန်ရာကျိုးနတ်အောင်လောက်ကြစမ်းမှာမောဟာကျိုးဟောဟာကျိုး နာအောင်နာကြစမ်းမှာလို့ပြောနေတာသဘောပေါက်သလားထောင်ကထွက်တဲ့နေကိုရောပါသေတတ်မယ်တဲ့ဂျိုးကြသေးတယ်လို့ကိုရောသေရမယ်ဆိုတော့တခါကြီးတဲ့ဂျိုးကြတကယ်သေးဗလားသေပြီကိုရောဂျိုးကြဝမ်းနဲ့ခွဲကြည့်လိုက်ပါဆိုတော့ခွဲကြည့်လိုက်တော့ဘာတွေ့မှားပြီငါမှားပြီသူတော်ကောင်းကိုပြန်မှားပြီ နောင်တမီးလေလောင်မြိုက်ပြီပိဒတ်ကြီးကြောက်သွေးသမားရဲ့နှလုံးသားပါမီးလောင်နေထောင်ကြပြန်ပြီအတွင်ထောင်နောင်တဆိုရလဲအတွင်ထောင်မဲမလားဦးအကျင့်ချတပိတော့သီကခွင်လွတ်တော့မူပါဖျားတပိတော့မတိလို့မိုက်လို့မှားမိပါတယ်ဖျား အမောင်းနဲ့မှာမောဟအမောင်းအောက်မှာတပိတော့မှားမိပါပြီတိခံမှာခွင့်လွတ်ပါတောင်းမှန်ဘူးလားတိခံပါတယ်တခါကြီးဒါဟာဦးစင်းရဲ့အပြစ်လဲမဟုတ်ပါဘူးတဲ့တခါကြီးရဲ့အပြစ်လဲမဟုတ်ပါဘူးတန်တရားဝတ်ကျွေးရဲ့အပြစ်ပါတဲ့ကြည်စံတရားရှင်များနှလုံးသွင်းလာကြည်စံဘာဖြစ်တယ်လို့ တန်တရားခန္ဓာရဲ့အပြစ်ပါခန္ဓာရလို့ဒါတွေကျွန်တော်ကမလားဟာစာယုတ်တိချာဖတ်ချမ်းပါဗျာတရားတွေတိချာနာစမ်းပါဗျာနော်အဲ့တော့တိခံပါတယ်ဆိုတော့တခါကတကယ်ပဲတိခံခွင့်လွတ်တယ်ဆိုရင်ဗျာဘယ်လို့မှတော့သဘောမထားပါနဲ့တဲ့ဒါပြီးတော့အိမ်ကိုရှေ့ရခင်ကတိုင်ဆုံးဖုံးပြီးကြွာမြဲကြွာတော်မူပါ တော်ပြီတခါကြီးဒီလိုဖြစ်ကြုံရတာဟာယဟန်တပါးအနေနဲ့အိမ်အောက်ကိုဝင်ပြီလို့ဘယ်အောက်ဝင်ပြီလို့သူများပြစ်ရှုသလားကိုပြစ်ရှုသလားအဲ့ဒါသူတော်ကောင်းမြတ်ကြလားအဲ့ဒါကိုစာလေးဖတ်ပြီးမှနှလုံးသွင်းလေးတွေကမှန်းမှန်းလာတာကြည့်လားနှလုံးသွင်းလေးအော်ကုဒီလာရင်လည်းအောင်ထောင်းလွတ်လာတာ ကျုပ်ကကားပေါ်မှာထောင်ကြလာတာလို့ပြောပြီးပါရောနော်ပကန်းပြန်တော့ဘာဖြစ်လာတာရော
ထောင်ကြလာတာအခုဒီစားလေးဖတ်ပြီးတော့ဩဇဂါကြီးပြည်လဲမဟုတ်ဘူးတဲ့ဦးစင်းပြည်လဲမဟုတ်ပါဘူးတဲ့တန်တရားဝတ်ကမကျွတ်တဲ့ခန္ဓာအပြည့်ဘာသူပြည့်ဩသူများပြည့်ကြည်တလားကိုပြည့်ကြည်တလားအဲ့ဒါလေးဖမ်းပြီးပြီးတော့တို့လာရင်ထောင်ကလွတ်သွားတယ်ကြားလားဩငါကိုကသူတို့ကိုတခါတည်းစိတ်မချတဲ့စိတ်နဲ့လိုက်သွားမိတာဟုတ် ตรุโกโหตุตตะริยาสีจีนเนี่ยสิทธิ์สุสีญีญุสีจีนเนี่ยไล่ตัวหมี่ดาโหลงาไล่ไม่ตัวเองดิโลงาตะวะตะถั่วมาบ่ผู้ฮ้อณโลเนี่ยโกอะเป็ดโกเปลี่ยนปုံฉะไล่ตัวเลยถองอ่ะลွတ်ตัวเนี่ยถองอ่ะถั่วเตเนไหนไปมาเวเนาะดิเตียฮ้อโหลบ่ลောက်จ่ามุจ่ายังเนาะไม่ติดอยู่ยาฮ้อล่ะเออจ่าแล้วจ่าพอเปียเออตะกะชิ้นๆฮ้อดาบ่ฮ้ออะวุสุเลยบ่ฮ้ออยู่ไล่มาเว Freedom goes together with wisdom. Lulamu sura banadwe phile atinyan ne တွဲဖြစ်ပါတယ်အတိညာနည်းနည်းရှိရင်နည်းနည်းလွတ်လပ်ပါတယ်အတိညာများများရှိရင်များများလွတ်လပ်ပါတယ်အတိညာလုံးလုံးပြည့်စုံရင်လုံးလုံးလွတ်လပ်ပါတယ်အတိညာလုံးဝမရှိရင်လုံးဝမလွတ်လပ်ပါဘူးခင်ဗျားတို့ဘယ်နေရာမှာမဆိုကြောက်တဲ့ထိတ်တဲ့လန့်တဲ့စိတ်နဲ့ပဲနေရမယ်ဘုန်းကြီးကြောင်းနေရာမှာပဲ สาเรงานเนี่ยมาจ้องตาจ้องตาตะเกลุซ้ํามาเสียเสียงว่าไปได้ติงงานซาตะเกลจีอองกูก็ลุซ้ํามาบาจောက်เสียหลุเนี่ยบาละวะเพียงยักขันเสียหลุตะเลอาลุงโกตองกูไม่เจลุเค้าเหมียวดีบัวเนี่ยราชิ้นล่ะถองอ่ะถั่วเตเน่บาเตียแลอ๋อกูยันดอเลยอ่ะจีซันตะกายิปิ่ดแลหมอบบ่าว เอออ่อนวินมิโลผิดตาเอ็งกัดมิโลผิดตาทีนี้ก็สะไปแล้วฉะเราก้าวเนี่ยโซยลั้นช่องแหน่เลยด้วยเอ็งชื่อซ้นกันเอ็งเซ็นยัดไปแล้วเว้ยพ้องไปแล้วมั้ยตีขันรอดกาจีตีขันรอเอ็งก็กัดเตล่ะเตตายะหันท่องก็แลลุเอ็งก็แลลุไม่จ๋าอุเปตะจิเอริดันยาฤเนี่ยเว้ยหละโหปรินิพพานซันเน่ ยันดาสรอกปรินิพพานสันเนบ่ဟုတ်ဗလားအဲ့ဒီမှာကျမ်းဂန်ကအဆုံးတတ်တော့အခုနဂျိုးကြာလေးကတေပြီးတော့ကြောက်သွေးသမားရဲ့မိမ့်မဝမ်းမှာပဋိသန္ဓေသွားနေတယ်လူသွားဖြစ်တာဂျိုးကြာဂျိုးသားဘာသွားဖြစ်တာတော့အခေါဏတော်ကယဟန်ကိုတခါတီလရှိတဲ့ယဟန်နော်သမာဓိပညာနဲ့ပြည့်စုံတဲ့ယဟန် အဲ့ဒီဟာတော်တော်ကောင်းကိုပြစ်မှားမိတဲ့တောကနဲ့ငါထောင်ကြမှာပဲဆိုတဲ့တောကငါမိသားစုကြုံဖြစ်တော့မှာပဲဆိုတဲ့တောကဘုရင်ဗြဟ္မာပြန်မအနိုင်ရင်တော့ဒုက္ခပဲဆိုတဲ့ဒီတောကတွေဒေါသတွေနဲ့ရိုက်ခက်နှက်ခက်စော်ကားမိတဲ့ကြောက်သွေးသမားတော့သေပြီးတော့အောင်ငရဲကြသွားတယ်ကြောက်သွေးသမားပဲကြတယ်ငရဲကြသွားတယ်အခုနဒီကြောက်သွေးသမားရဲ့မယားကတော့မတောလာတလား ยันတော့ဘုံမှာမကြည်ညိုလားကြည်ညိုလားအဲ့ကြည်ညိုတရာစိတ်ကြောင့်ဒီတကမာလေးတည်တဲ့ခါကြတော့တာဝရင်သာနတ်ပြီမှာနတ်သမီးတော်ဖြစ်တယ်ခုနတော့ကယန်းတော်ကတော့တရားအထုတ်လို့ယန်းတာဖြစ်တဲ့ခါကြတော့30ဘုံထောင်ကလွတ်မသွားဘူးလားထောင်ကထွက်တဲ့နေအမြင့်ဆုံးအသိဉာဏ်ကိုရတဲ့နေဟာ 30ဘုံထောင်ကထွက်တဲ့နေတရားလိပ်ပတ်လေဗလားအဲ့ဒါပြည့်စုံသွားတော့ရဟန်းတော်တွေကမြတ်စွာဘုရားတဲ့အဲ့ဒီဂျိုးကြာဟောတဲ့ဂျိုးကြာကံပလိုက်တဲ့ယဟန်တော်အဲ့ရိုက်တဲ့ကြောက်သွေးသမားဟောဘယ်ရောက်ပုံညာလဲဘယ်ဘုံဌာနရောက်ပုံညာလဲဆိုတော့မြတ်စွာဘုရားကအခုနှ ไอ้เตียเจตนาการาลีตะบုတ်ကိုဟောပါတယ်ရဟန်းတော်ဟာတရားအထုတ်တော့ကိလေသာအတွင်းထောင်အနေသူစိတ်လွတ်မသွားဘူးလားအတွင်းထောင်အလွတ်သွားပြီဆိုတော့ယဟန်းတာဟာ
ปะยะตัจจิโรตรงเสดตะบงทองงะถั่วมะตวาหูล่ะทองงะถั่วเดเนโจจาเลยอะโรเตปิ๊ดบะดุไม้มาไปแค่หยอกจอกด้วยตะมาไม้มาเยไปแท้มาตั้วบิปะริตตันนี่เลยโซเรจองพะยากะเปกะวิยันโดเมอุจิตะโร เอกิโชกุงโสดุรุติกัพเพมิวันไดมาอุปปิสันติผิดจักโกอิปาปกัมมิโนตัพพยัมมุมตยาอยู่มุสะเรมะก้าวมุรีปิลุเลชิเรปกโกเรกะรอนิรยังไยมาอุปปิสันติผิดจักยาติจอกเตยตะมาเปจะตวายะเยจะตุไม้มาอะรอเบยอกวา ทุกขติเนาะก้าวหยาทุกขติอยากจองจิตะก้าวหมู่กุตุริเมียเมียปุถะเรก้าวหมู่ศีลเดก็รอตักกันนับปิโลยันติอยากจะยากุอิอนาตวะกิเลสอาตวะเกินกว่าตวินท่องงะล้นเหมี่ยวลาจะเรยันนาปกโกเรก็รอปรินิพพานติปรินิพพานวินสันชုံจิง 30ตะบงทองงะล้นเหมี่ยวปี้รอยุบเต็งจิยุบเต็งจะบาไปเรโลตัฏฐานัตตุรุเสียพยาရှင်ติกะเทติชวนนอกตอเลพ้วยฤจุยินฮ้อจารอมุกะบาเปตะทีทองงะถั่วเตเนไปบาไป ตบอ่ปอกบล่ะเออพะเหมียวรู้ฌานเปลี่ยนไปแล้วกอกเฉ็ดชะจีบาโจจาเลียวทองอ่ลุดล่ะอเมวันใบทองเนี่ยยောက်ตัวบาดิยะหันโหยัดเจ้าตวยตมะโหทองอ่ลุดล่ะอะแท้ทองยောက်ล่ะออกทองยောက်ออกทองยောက်ตัวบาดิเนาะเออเจ้าตวยตมะเม้งมาโหทองอ่ลุดล่ะเบทองออกทองล่ะแท้ทอง แท้ๆกู้โตจองแท้ๆทองเปี้ยงต้องเสร็จตะบงอ่ะทองนี้ป่ะไม่เหรอยันดอกก็တော့เตียอัธุโลยันดาဖြစ်ตัวอิญทุอติญญ์ยาตัวတော့เบกหลွတ်ตัวทองก็ถั่วเดนี่ဆိုတဲ့เตียน่าจ้าๆရတယ်ဓမ္မပိဋကမြာအာလုံးเนาะအတွင်ကိလေသာထောင်က อ๋องารุลောบทောตะโมหะกิเลสตามัมมานะเอตตะมิสริยะสะเรกิเลสตาถองกะนี่งารุสิกขะลิลွတ်เหมี่ยวอ๋อดีวิปัตตะนะดีตริปัฏฐานดีแม่กิญชิปะจิ่นเตียะริโจษาปวามะอัธุปามะตะเกอะต้วนถองกะแลลွတ်เมอะเปญถองกะแลลွတ်เมลุติปิ่ดอมะตริปัฏฐานเวปัตตะนะเตียะมะโจษาปวามะอัธุไหนจะอยู่อะต้วนถองมะก็อะเปญถองกะก็ลွတ်เหมี่ยวอ๋อ โจษาจะบาโซโลไตตรงเย็นได้23ชะเมียวีจายะอ๋อ